Minglava. Good morning, respected Professor and Doctor. I would like to welcome all of you to Hybrid Symposium on Hope in the Shadow of Depression. Firstly, may I introduce myself? I'm Kitty Sute from Satellite Life Science, and I will be the master of ceremony for this program. Today's symposium is organized by Satellite Life Science. Our symposium will be chaired by Mama Professor Piu Lee and CRG Professor San Lee. Our speaker, Mama Professor Yu Ao, will present a lecture on multimodal action of vortioxetine in the treatment of major depressive disorder. Our speaker, CIE Professor San will present a lecture on understanding anxiety and depression in common neurological disorder. Firstly, I would like to invite Mr. Gu Xin, our country manager from Satellite Life Science, onto the stage for welcome speech. So, Minglava, good morning, respectable chairpersons, speakers, doctors, those who have taken time to attend the program today, live with us, and doctors from 8 different locations, those who are attending this session with us from different locations and from their personal capacity in clinic. So, I welcome you all in this today's symposium, where the topic is very, very relevant in today's world. Today's world, which is we defined as VUCA, there are a lot of challenges, and because of which, one thing which is very, very common, people feel alone, they feel anxiety, and most of them are facing the challenges like depression. So we thought of why not to bring the latest medications as our commitment of Zydus towards Myanmar. We want to strengthen your hand by coming out with the latest molecules which are available elsewhere but not in Myanmar. All of you know that Zydus is the only company which has a plant, and this plant is dedicated basically for the patients of Myanmar so that we can help them getting the latest medications through you, right? And today, since our company or our global headquarters in India, and we are celebrating our festival Deepavali. And Deepavali also is a festival basically which is celebrated as win of good over bad, energy over negative energy, and simply enlightenment. I think this is also goes very well. And my team was telling me in last almost 28 years of existence, this is first time we are launching a product on the occasion of Deepavali, right? So I hope the occasion is right, the opportunity is right, and we have the right set of doctors in front of us. So without taking much of time, I take my seat, and thank you very, very much for this wonderful session. Thank you. Thank you so much, Mr. Gushan, for your welcome speech. May I kindly invite Mama Professor Piu Lee for your introductory remarks. Good morning, distinguished guests, dear colleagues, and ladies and gentlemen. Very warm welcome to the Hybrid Symposium on Hope in the Shadows of the Depression. I'm Professor Piu Lee, Professor and Head of Department of Neurology, Yangon General Hospital, University of Medicine 1, Yangon, and also a current president of the Myanmar Neurological Society. Before starting the section, let me share some important aspects of the depression.
It is well known that patients with the neurological diseases, which are the third most common cause of the disability and the premature death in Europe, represent a significant load of the chronic disability and the financial burden worldwide, especially as the aging population increases in the many countries. These common neurological diseases are epilepsy, migraines, multiple sclerosis, Alzheimer's disease, Parkinson's disease, traumatic brain injuries, and strokes. Psychiatric comorbidities, especially depression and the anxiety, are highly prevalent in these neurological diseases and impose the even greater impact on the both patients and the caregivers. By using the high-resolution MRI of the brain and the functional neuroimaging studies, that is PET/SPEC, researchers have found that the structural and the functional changes, that is decrease in the volume of the hippocampal formation, amygdala, and the entorhinal cortex and various frontal lobe structures and the basal ganglion. In addition to the abnormal cerebral blood flow and the metabolic activity in these structures, as well as in the thalamic nuclei, have been identified in the patient with depression associated with the variety of the neurological disorders. The etiology of the depression in the neurological diseases has been attributed to the various mechanisms, including altered signaling of the neurotransmitters, changes in the brain structures, inflammation, and disrupted neurotrophic factors, psychological agents, and the genetic factors. In addition, recent data have shown that the depression is a risk factor for the development of the several neurologic disorders and bears a negative impact on the course and outcome of the most neurological disorders. The evidence indicates that there is a bidirectional relationship between these two conditions. Thus, depression must be considered a risk factor for the certain neurological disease and vice versa. And despite the high incidence and the impact on the quality of life, it is commonly accepted that depression in the context of the neurological diseases is under-recognized and undertreated. The reasons for this situation are generally attributed to the heterogeneity of the symptoms of depression associated with the neurological diseases and difficulty of a correct diagnosis in patients who are already affected by the cognitive or the motor disabilities or age-related comorbidities. Neuropsychiatric teams are not often available in the many healthcare settings, and neurologists often must recognize the depressive symptoms associated with the neurological condition and manage depression initially and then refer to the psychiatrist for the further evaluation and treatment. Neurologists and psychiatrists should work together as a team to provide the best treatment and outcomes for these patients. If depression is not detected or treated simultaneously with the neurological disorder, this can cause the persistence of the symptoms and further disability. Although many oral antidepressant drugs such as the SSRI, TCAs, SNRI, SARI, and NSSA are available, suboptimal response still poses a major challenge. Suboptimal responses may be attributable to the patient, clinician, and treatment-related factors, including the non-adherence to the antidepressant treatment, inadequate dose and the duration of the treatment, and presence of the comorbidities. These suboptimal response may also be related to the mechanism of action of the antidepressant themselves. For the last 7 decades, antidepressant
have been developed based on the monoamine hypothesis, and these antidepressants have not been adequately effective at the managing treatment-resistant depression. Recent paradigm shifts from the traditional monoamine to the novel glutamatergic and the GABAergic hypothesis of the depression to facilitate the clinical application of the knowledge from the bench to bedside has addressed some of the unmet needs in the treating depression. Vortioxetine is a novel antidepressant differing from the SSRIs with its multimodal mechanism of action. It displays high affinity for the serotonin transporter that's selectively blocking the serotonin reuptake as well as the direct modulating the pre and post-synaptic 5-HTP receptor activity. I do hope that the provided information from this symposium will allow clinicians to select the antidepressant safely and effectively for the management of not only the psychiatric depression, but also the depression in the neurological disorders. Thank you. For your introductory remarks. May I kindly invite our chairperson, CIE Professor Stanley, for your introductory remarks and speaker invitation. Hello, Minglawa. Introduction in the remark in the Jaro. The Pomalu Biomuna. The depression will Jaro Dima. The Gabaloma like common nepsete. Dibiatana Yale G. Vevono. John Dangamale City Yaro. Takubitukuro Yala, the Vortioxetine or Guma, the new molecule in it. Yala, oh, Leonard the poor antidepressant is poor so now, the more got, oh, Toro you, the Vortioxetine the thing at the modulating effect in nature. General name, you know, don't get bubble. Don't get Burodi, တွေ့ကြုံကတော့တော်တော်ကြီးကိုထူးကြပါတယ်အဲဒါကြောင့်အခုဒီ Zydex ကိုလည်းဒီ new molecule ဒီမှာ product လုပ်ပြီးတော့ကျွန်တော်တို့သက်သာနဲ့ရအောင်စီစဉ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒီပွဲကိုလည်းစီစဉ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော် invitation လုပ်တယ်နော် Ladies and gentlemen, it is a great pleasure I am before to you to introduce our speaker, Dr. Speaker Nguyen, an experienced psychiatrist and also dedicated educator in the field of psychiatry. She is an accomplished colleague who are currently serve as a professor and head of mental health department at University of Medicine II, Yangon. She got her medical degree from University of Medicine II in 2001. Joined in Ministry of Health in same years. After gaining experience as a medical officer at various hospitals, she underwent postgraduate training in psychiatry and at Master of Medical Science degree in mental health from University of Medicine II in 2008. She has 70 years experience in psychiatry and then her duty as a consultant psychiatrist managing a wide range of psychiatrists and substance use disorder patients at Chindong General Hospital,
Tanggu General Hospital and Yangon Mental Health Hospital. She also served as a senior consultant psychiatrist and associated professor at University of Medicine 1 from 2016 to 2021. She was promoted to professor in Department of Mental Health at University of Medicine 1 in 2021, and subsequently promoted to professor and head of Mental Health Department at University of Medicine 2 in 2023. Today, she will enlighten us on the fascination topic of the multimodal action of Vortioxetine, a novel antidepressant. With her presentation, we will explore the intricate web of the psychopharmacology, neurobiology, and clinical application, shedding light on the potential for improved patient outcomes. Ladies and gentlemen, please join me in a extend warmly welcome to our speaker as she takes on stage. Thank you. Uh, Good morning, Professor, respect to Chairperson and all the distinguished guests. I'm Dr. Nyunyo, Professor Head of the Mental Health Department of the University of Medicine 2. First of all, I want to say thank to Professor Pipuli and Professor Dr. Stanley. Let me talk about the Vortioxetine, invite to talk about the Vortioxetine and the from Citus company to introduce the Vortioxetine. Firstly, မမဖြူလေးကနေပြီးတော့မှဒီဟာလေးပြောဖို့ဆိုကျွန်မ Vortioxetine အကြောင်းဖတ်ကြည့်လိုက်ခါမှာကျွန်မစိတ်ဝင်စားတဲ့အကြောင်းလေးကတော့ multimodal action ဆိုတာလေးကိုတွေ့လိုက်တာပေါ့နော် multimodal action တွေ့လိုက်တဲ့ခါကျတော့ကျွန်မဒီဟာလေးကိုပြောမယ်ဆိုပြီးတော့မှစိတ်ဟိုဟာဖြစ်လိုက်ပေါ့နော်ဒီစိတ်ကူးလိုက်ပါတယ်သူ့ရဲ့ action က multimodal ဖြစ်တဲ့အတွက် other ကျွန်တော်တို့တွေ့အရင် experience ရှိတဲ့ဒီ antidepressant အနေနဲ့လည်းကွဲပြားတယ်ပေါ့ကွဲပြားတယ်နောက်ပြီးတော့ newly လည်း introduce လုပ်မဲ့ဥစ္စာလည်းဖြစ်တယ်ဆိုတော့ဒီ multimodal action ဆိုတဲ့ခေါင်းစဉ်လေးကိုရေးလိုက်ပါတယ် As you know, depression is a common mental health disorder and leading cause of the disability worldwide and major contributor to overall global burden of the disease and expected the largest contributor among the mental disorder by 2030. And globally estimated 5% of the adults suffer from depression. More women are affected by depression than men. 172 million people were suffering from depression in 1990 and 258 million people are suffering depression in 2007. Now 280 million people suffering from depression. As you know, depression is an increased risk of suicide and is the cause of the early mortality. Symptom dimension of the major depressive disorder. Major depressive disorder ဒီကို diagnosis လုပ်မယ်ဆိုလို့ရှိရင်အားလုံးသိပြီးသားပဲဖြစ်မှာပေါ့နော်ဒီ diagnosis လုပ်ဖို့အတွက်ဆိုရင်သူ့မှာအချက်ဒီ criteria တွေပြည့်စုံဖို့လိုတယ်ပေါ့အဲ criteria ပြည့်စုံဖို့လိုတဲ့အထဲမှာအပေါ်ကနှစ်ချက်က depressed mood သူ့မှာ pleasure မရှိဘူး loss of interest အဲ့ဒီတစ်ချက်လိုပါတယ်နောက်ဒီအောက်ကအချက်တွေထဲမှာဆိုလို့ရှိရင်တော့ဒီချက်တွေထဲမှာ၄ခုပေါ့နော်4 or more လိုတယ်အဲ့မှာမှ
weight ကကြတော့ maybe the increased weight or decreased weight reduction ရှိမယ် 5% of the body weight appetite maybe the appetite တက်တာလည်းရှိမယ်ကျတာလည်းရှိမယ် now sleep disturbances တွေရှိတယ် psychomotor retardation and psychomotor agitation တွေရှိမယ် fatigue ဖြစ်မယ်fatigue တွေရှိမယ်နောက်က feeling of the worthlessness guilt hopelessness တွေရှိမယ် now interest poor concentration တွေရှိမယ် cannot concentrate well အဲ့မှာ executive dysfunction တွေရှိနိုင်တယ် memory impairment တွေရှိနိုင်တယ်နောက်ဆုံး suicidal ideation suicidal thought suicidal attempt တွေရှိနိုင်တယ်ဒီအချက်တွေရှိလာမယ်သူ့ရဲ့ premorbid function ကလည်းပဲdecline ဖြစ်လာမယ် functional impairment တွေရှိမယ်ဆိုရင်ကျွန်တော်တို့ depression လို့ပြောမယ်ပေါ့နော် depression လို့ပြောမယ်အဲ့မှာမှသူကဒီ depression ရဲ့ dimension တွေမှာ cognitive dimension physiological and behavior dimension and emotional dimensions တွေရှိပါတယ်အဲ့မှာ emotion cognitive dimension ကကြောင့် inability to think poor concentration indecisiveness memory difficulty and suicidal ideation physiological behavior dimension and sleep disturbance တွေရှိမယ် hypersomnia insomnia appetite disturbances fatigue or loss of energy psychomotor agitation and psychomotor retardation emotional dimension sadness less of enjoyment anhedonia feeling of guilt or worthlessness hopelessness irritability ဒီ symptom dimension တွေနဲ့လည်းသူတို့ခွဲပြီးတော့ပြောပြလို့ရပါတယ်ပေါ့နော်ဒီ alternation တွေ neuronal activity နဲ့ information processing ကဒီ neuron တွေရဲ့ဒီ neuron တွေရဲ့ regions တွေပေါ့နော် brain regions တွေမှာရှိပြီးတော့မှသူတို့တွေကနေပြီးတော့မှ different constellation of symptoms တွေကိုဖြစ်ပေါ်စေပါတယ်ဒီမှာဆိုလဲ neurotransmitter တွေဖြစ်တဲ့ noradrenaline dopamine serotonin dysfunction တွေကနေပြီးတော့မှဒီ depression ရဲ့ symptom တွေ normal mood ဖြစ်မယ်ဒါမှမဟုတ်ဒီဘက်က depressed mood တွေရလိုက်မယ် loss of happiness တွေ positive effect တွေနေသွားမယ် negative effect တွေပိုများလာမယ်ဆိုတော့ဒီဟာတွေ neurotransmitters တွေအကြောင်းတွေတော့မှလည်းပဲ depressive symptoms တွေရပါတယ်အဲကြောင့် management outline ပြောရရင်တော့ကျွန်တော်တို့ဒီnot only the symptom relief but also the return to the normal functioning development of the resilience ကျွန်တော်တို့ goal ကကြတော့ဒီအထိကိုသွားပါမယ်သူတို့ကလုံးဝ recovery ရရမယ်သူတို့ quality of life ကိုအပြည့်အဝရရပါမယ်ဒီလို manage လုပ်တဲ့အခါမှာကြတော့ model အနေနဲ့ကကြတော့ဒီ psychiatry ရဲ့ treatment တွေမှာအားလုံး biopsychosocial lifestyle modification နဲ့သွားပါတယ် biological အတွက်ဆိုရင်တော့ကျွန်တော်တို့ medication ပေါ့နော် medication မှာဆို depression အတွက်ဆို antidepressant ပေးမယ်ကျန်တဲ့ physical therapy တွေဖြစ်တဲ့ electroconvulsive therapy တွေရှိမယ်transcranial magnetic stimulation တွေရှိမယ်နောက် psychological therapy တွေရှိပါမယ် social နဲ့ပတ်သက်တဲ့ social psychoeducation ပေးတာတို့ support တွေပေးတာတို့ community support တွေလုပ်တာတို့ caregiver support တွေပေးတာတွေရှိမယ် lifestyle modification တွေရှိမယ် exercise diet မှာ modification တွေလုပ်လို့ရမယ် balance diet ဖြစ်ရမယ် sleep pattern ကိုသေချာလုပ်ရမယ်နောက် alcohol smoking sub center တွေကိုရှောင်ကျဉ်ရမယ်ဆိုတော့ lifestyle modification တွေလုပ်ရပါတယ် management မှာအဲ့ဒါ treatment response ကဘယ်လိုရှိလဲ depression မှာကျွန်တော်တို့က medication တွေပေးလိုက်တယ်ဆိုလို့ရှိရင်ဘယ်ချိန်မှာ response ကိုပြောမလဲသူရဲ့ symptom က 50% reduction ရပြီဆိုရင်ဒါ response ကိုပြောလို့ရပြီပေါ့နော်ကျွန်တော် response ကိုပြောလို့ရမယ်ထပ်ပြီးတော့မှဒီအပေါ်မှာသူ response လဲဆိုကျွန်တော်တို့ antidepressant ကိုထွက်ပြီးတော့သွားပေးလို့ရပါတယ်အဲ့ခါကျတော့ 100% symptom reduction ရသွားရင်ကျွန်တော် remission လို့ပြောလို့ရပါတယ် remission လို့ပြောလို့ရပါတယ်အဲ့ဒါဆိုသူဆေးတွေပေးတဲ့အခါမှာလည်း acute phase မှာပေးတာရှိမယ် continuation phase မှာဖြစ်မယ် maintenance dose အနေနဲ့ပေးတာတွေရှိပါတယ်အဲ့လိုမျိုး treatment တွေပေးတဲ့အခါမှာတခါလေကြတော့ဘာတွေရှိနိုင်လဲဆိုတော့ complete remission မရဘဲနဲ့ residual symptoms တွေကျန်တဲ့ခါတွေရှိပါတယ်အဲ့ residual symptom တွေကျန်တဲ့ခါမှာ mostly ကကြောင့် 33% လောက်ကတော့ complete remission ရတယ်67% လောက်ကတော့ residual symptoms တွေရတယ်အဲ့မှာ residual symptoms တွေမှာleast common ဖြစ်တာကတော့ depressed mood suicidal ideation psychomotor retardation most common residual symptoms တွေare insomnia fatigue pain and ကျွန်တော်တို့ခုန concentration ပေါ့နော် cognitive function တွေက loss of concentration တို့ poor concentration တို့ inability to concentrate ဒီရဲ့ cognitive function တွေကကြတော့ most common residual symptoms တွေနဲ့ရှိပါတယ် total ဆို76% လောက်က residual symptom တွေရပါတယ်ဒါကြောင့်ကျွန်တော်တို့ဒီ treatment ရဲ့ depression ကိုပေးလိုက်တဲ့အခါမှာclinical response ရလာတယ် symptomatic recovery ရလာတယ် symptoms တွေ no longer depression symptoms တွေမရှိတာတော့မဟုတ်ဘဲနဲ့ကျွန်တော် return to normal primordial normal functioning ကိုရောက်တဲ့
functional recovery ထိအောင်သွားပြီးတော့မှ depression ကိုဒါ manage လုပ်တဲ့အခါမှာ treatment ပြီးလို့ရသွားကြပါတယ်ဒါပေမဲ့တစ်ခါလေကြာရင်ဒီလိုရဖို့အတွက်ခက်ခဲနေတဲ့အခြေအနေက chronic ဖြစ်တာတွေ recurrent ဖြစ်တာတွေ severe fatigue တွေ difficult to treat comorbidity နဲ့ cognitive dysfunction တွေရာဆိုရင်လည်းဒီ return to normal function ရဖို့ကိုခက်ခဲစေတဲ့အခြေအနေတွေမှာဖြစ်နေပါတယ်အဲ့တော့ခုနကကျွန်တော်ဒီ management လုပ်တဲ့အခါမှာ biological အနေနဲ့ medication တွေပေးလို့ရ medication ကတော့ depression မှာဆို antidepressant တွေပေးမယ် antidepressant မှာတော့ group တွေအများကြီးရှိတယ်ပေါ့နော်အရင်တော့ကျွန်တော်တို့ဒီကဆို tricyclic antidepressant တွေရှိမယ်ဒီမှာ star လေးတွေပြထားတာတွေကကျွန်တော်တို့ဒီမှာရတဲ့မြန်မာပြည်မှာ currently available ဖြစ်နေတဲ့ဆေးလေးတွေဖြစ်ပါတယ်အဲ့မှာ tricyclic ထဲမှာဆို amitriptyline clomipramine toxepine selective sodium-reactive inhibitor မှာ escitalopram citalopram fluoxetine fluvoxamine paroxetine sertraline တွေရှိမယ်နောက် SNRI ဒီမှာအုပ်စုမှာဆို venlafaxine gelocetine desvenlafaxine နဲ့ကျန်တာတွေရှိမယ်နောက် selective noradrenergic reactive inhibitor မှာ roboxetine ဒါတွေကတော့မြန်မာပြည်မှာ current available မဖြစ်ပါဘူးနောက်တစ်ခါ noradrenaline dopamine reactive inhibitor bupropion noradrenergic nasa လို့ခေါ်တဲ့ mitazapine အုပ်စုတွေရှိမယ်နောက် serotonin partial agonist and reactive inhibitor valsartan ရှိမယ်နောက် serotonin modulator ဖြစ်တဲ့အခု introduce လုပ်တော့မဲ့ vortioxetine ရှိပါတယ်နောက် SARI နဲ့ naltrexone trazodone SNRIS အနေနဲ့ emulsipine NRIS နဲ့ meprotein ဒါတွေကတော့မရှိဘူးเนาะ MAOI အုပ်စုတွေရှိပါမယ်နောက် melatonergic agonist and selective serotonergic antagonist and agomelatine ရှိပါတယ်အကြောင်း serotonin modulator ကြတော့အဲ့ဒီ antidepressant တွေထဲမှာ serotonin modulator ရဲ့ action ကကြတော့ကျွန်တော်တို့ SSRI တို့ဘာလို့သိပြီးသားပဲသူက serotonin ဒီ transporter တွေမှာသွားပြီးတော့မှ inhibit လုပ်တာ serotonin modulator တွေကကြတော့ဒီမှာတွေ inhibit လုပ်တာမဟုတ်ဘဲနဲ့သူကတခြား serotonin system တွေမှာ multiple action ရှိပါတယ်ဒီလိုနည်းအားဖြင့်သူက antidepressant action ကိုရအောင်လို့လုပ်ထားပါတယ်အဲကြောင့်မို့လို့ဘာဖြစ်လာလဲဆို result နဲ့ higher remission rate တွေများပါတယ် residual symptom reduction တွေနည်းပါတယ် reduce side effect burden နဲ့ပါတယ် နောက်ပိုင်းမှာကျ novel drugs are now combining various mechanisms within a single molecule ဆိုပြီးတော့မှဒီဟာတွေပေါ်မှာသူတို့က action တွေကို multi action တွေနဲ့တွေmulti action တွေရှိပါတယ်ဒီ serotonin modulator တွေကဒီ postsynaptic serotonin inhibit the reuptake of postsynaptic serotonin very degree antagonize the postsynaptic serotonin receptor and also increase the synaptic concentration of not only serotonin but also the other noradrenaline dopamine acetylcholine and histamine ဒီလို action ရှိခြင်းအပြင်သူက antidepressant effect တွေရနိုင်တယ် cognitive function တွေကောင်းနိုင်ပါတယ်အခုကတော့ vortioxetine ပေါ့နော် vortioxetine ကကြတော့လေသူက serotonin modulator ထဲမှာပါတယ်သူက multimodal antidepressant ဖြစ်ပါတယ်သူ့ကို FDA approve လုပ်ထားတာက since 2013 တည်းကပါသူရဲ့ action ကကြတော့ serotonin reactive inhibitor also action of the several serotonin receptors စီမှာဖြစ်ပါတယ်commonly treat လုပ်တာကတော့ major depressive disorder FDA approve လုပ်ထားတယ်ဒါပေမဲ့လည်းသူက generalized anxiety disorder တွေ cognitive symptom associated depression geriatric depression တွေမှာလည်းသူ့ကိုသုံးလို့ရပါတယ်လို့ဒီတချို့ဒီpaper တွေမှာလည်းရှိပါတယ်သူရဲ့ multimodal action တွေကဘယ် receptor တွေမှာ add လုပ်တာလဲ multimodal action ကကြတော့ နံပါတ်1က serotonin transporter serotonin transporter ကို blockage သွားလုပ်တယ်နောက်တစ်ခါ 5-HT1A 5-HT1 တွေမှာ potent action ရှိပါတယ် 5-HT3 မှာလည်း potent action ရှိတယ်နောက် 5-HT1BD and 5-HT7 မှာ add လုပ်ပါတယ်ဒီလို multimodal action ဖြစ်တဲ့ serotonin transporter inhibition 5-HT1 agonist 5-HT1B partial agonist 5-HT1D antagonist 5-HT3 antagonist 5-HT3 antagonist action ကြောင့်မို့လို့ increase the level of the all five neurotransmitter such as serotonin dopamine histamine noradrenaline and acetylcholine သူရဲ့ action ကဒီ serotonin receptor တွေပေါ်မှာ add လုပ်ခြင်းအပြင်ဒီ level တွေအားလုံးကိုများသိပြီးတော့မှ antidepressant action ကိုရရှိခြင်းဖြစ်ပါတယ် serotonin transporter inhibition serotonin transporter ကကျွန်တော်တို့ဒီ synaptic cleft ထဲမှာ serotonin level ကို serotonin reuptake ဒီ transporter ကြောင့်မို့လို့ serotonin level တွေကပြန်ပြီးတော့မှများလာရင်သူ reuptake ပြန်လုပ်သွားတာပေါ့နော်အဲ့ခါမှာမှ vortioxetine ကကြတော့ဒီ reuptake ကိုသူကသွားပြီးတော့မှ reuptake transporter ကိုသွားပြီးတော့မှ block သွားလုပ်တယ် block သွားလုပ်တဲ့အခါကျတော့ဒီမှာ block လုပ်ခြင်းအပြင် reuptake ကိုနေတော့ဒီမှာ serotonin တွေကနေပြီးတော့မှဒီ synaptic cleft ထဲမှာ serotonin တွေပို့ပြီးတော့မှများလာတယ်
များလာတဲ့ကြောင့်မို့ Vortioxetine block the serotonin rest transporter, increasing the levels of the serotonin in the synaptic cleft. အဲ့လိုနေရာပြီး enhancing the release of the serotonin in the synaptic cleft, so antidepressant effect ကိုရတယ်အဲ့လို in the serotonin inhibition ကြောင့်မို့ကျမတို့ကပထမပိုင်းမှာဆိုရင် serotonin antidepressant effect တွေ side effect တွေကိုခံစားရတယ်တဲ့အခါမှာ serotonin inhibition serotonin transporter blockage action က vortioxetine ကတခြား SSRI SNRI လုံးကြောင့်သူတို့ infinity ကပုံမများဘူး 50% lower ဖြစ်တယ်ဒါကြောင့်မို့ကျမတို့ဒီကြောင့်မို့လို့ရရှိတဲ့ sexual side effect တွေကကြတော့ဒီမှာvortioxetine မှာဆိုလို့ရှိရင်ဒီ SSRI SNRI တွေနဲ့စာလို့ရှိရင်ဒီ effect ကြောင့်မို့လို့နည်းတယ်လို့ပြောပါတယ်ဒါကလည်းကျမတို့ benefit effect တစ်ခုဖြစ်ပါတယ်သူကပြောရတယ် low 50% infinity နည်းတဲ့အတွက် SRI SNR တို့ကြောင့်မို့လို့သူက sexual dysfunction ရဒါတွေနဲ့ဆိုင်နေတယ်လို့ပြောပါတယ်နောက်တစ်ခုကကြတော့ခုနက 5-HT1 receptor 5-HT1 receptor ကလည်းပဲကျမတို့ကlike သူက break ဒီ level မှာ serotonin level တွေများလာရင် 5-HT1 တွေကိုသွားပြီးတော့မှ add လုပ်ရင်သူက auto receptor block လုပ်တယ်ဆိုရင်သူကဒီဘက်ကဒီဟွာတွေကို serotonin level တွေ flow တွေကိုသူကသွားပြီးတော့မှ break အနေနဲ့ release ကိုသူက break အနေနဲ့လုပ်ထားတယ်လုပ်ထားတဲ့ခါကျတော့အဲ့လိုမျိုးတွေကျမတို့ဒီ antidepressant တွေ action ရဖို့အတွက်ဒီ receptor တွေကအချိန်ကြာလာတဲ့ခါကျသူတို့က desensitize ဖြစ်တယ် down regulation ဖြစ်တယ်ပေါ့ down regulation ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဘက်ကserotonin တွေကို release တွေကိုသူတို့က break လုပ်တာ release ဖြစ်သွားတော့အဲ့ဒီမှာတစ်စက် serotonin တွေကflow ဖြစ်ပြီးတော့ axonal terminus တွေကနေမှဒီ synaptic cleft တွေကိုရောက်မယ်ဒါကြောင့်မို့ကျမတို့ antidepressant action တွေကသူတို့က2 to 4 week လောက် action ကိုစောင့်ရတယ်ပေါ့နော်စောင့်ရတယ်ဒီ vortioxetine ကကြတော့အဲ့လိုလုပ်လဲဆိုတော့ဒီမှာသူ့ရဲ့ဒီ desensitization ရဲ့ desensitization ကိုသူက potentiate လုပ်တဲ့နေရာ accelerate လုပ်တဲ့နေရာပို့ပြီးတော့မှ accelerate လုပ်နိုင်တယ်ပေါ့လုပ်နိုင်တဲ့အတွက်ကြောင့်မို့လို့ action ကကြတော့သူ့ရဲ့ action အားသာချက်ကကြတော့သူကဒီဟို delay action ဖြစ်စေတဲ့2 to 4 week ကြာတဲ့ antidepressant action ကိုသူပို့ပြီးတော့မှမြန်စေတဲ့ action ရှိတယ်ဒါကသူက 5D1 ကိုagonist action ရှိပြီးတော့မှ accelerate the desensitization and inhibition of the 5D1 receptor causes the 5D release contributing the reduction in the latency of the action of the vortioxetine and also agonist activity of the postsynaptic receptor so in inhibition of the GABAergic interneurons တွေမှာသူ inhibition ကနည်းသွားတဲ့ခါကျတော့ဒီ glutamate တို့ other neurotransmitter ဖြစ်တဲ့ noradrenaline dopamine acetylcholine histamine တွေ in the prefrontal cortex မှာပို့ပြီးတော့မှများလာတယ်ဒါကလည်းပဲဒီ antidepressant action ကိုဖြစ်ပေါ်စေပါတယ်ဒါသူ့ရဲ့အချက်နှစ်ချက်မှာဒီ SART ပေါ်မှာ blockage မှာသူကဟို 50% infinity က low ဖြစ်တယ်အဲ့ဒါကြောင့်မို့လို့ side effect နည်းတာလည်း benefit တစ်ခုရတယ်လို့ 5D1 ဒီ agonist ဖြစ်ပြီးတော့မှပို့ပြီးတော့မှ potential accelerate လုပ်နိုင်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့ latency ရ latency of the treatment effect ရတဲ့ဥစ္စာလည်းနည်းသွားပါတယ်နောက်တစ်ခါ 5D1 နဲ့ 1B and 1D 1B မှာကြတော့သူက agonist partial agonist ရပြီးတော့ 1D receptor မှာ antagonist action ရှိတယ်ဒီမှာဒီ synaptic cleft တွေ axonal terminus မှာ serotonin levels တွေများလာပြီဆိုသူတို့တွေက negative feedback အနေနဲ့ဒီ 1D receptor 1B receptor တွေကပြန်ပြီးတော့မှသူတို့ကဒီဟို negative feedback အနေနဲ့ပြန်ပြီးနေတဲ့ခါဒီမှာ serotonin level တွေကနေသွားတယ်ဒါကို serotonin level vortioxetine ကဒီ 5-HT receptor မှာသွားပြီး blockage သွားလုပ်တဲ့အတွက်ကြောင့်မို့ serotonin level တွေကပိုပြီးတော့မှများလာပြီးတော့ antidepressant action ကိုရပါတယ်ဒီလိုပဲ 5D1B မှာလည်းသူက partial agonist ဖြစ်တဲ့အတွက်ကြောင့်မို့လို့ဘာတွေ level တွေကိုများစေလဲဆိုတဲ့အခါကျတော့ 5-HT serotonin noradrenaline glutamate and histamine level တွေများတယ် and also the directly release of the dopamine and noradrenaline particularly in the prefrontal cortex and hippocampus မှာဖြစ်တဲ့အတွက်ဒီဟာတွေလေဒီ neurotransmitter ပါများလာတဲ့အတွက်သူ့မှာ antidepressant effect အပြင် in addition to the antidepressant effect ပြင် procognitive effect ကိုပါရရှိပါတယ်။ဒါတော့ခုန 5D1 ဒီ agonist လုပ်တဲ့ presynaptic axonal terminal မှာ negative feedback သူကလုပ်ပြီးတယ်။သူ့မှာသူက blocking လုပ်လိုက်တဲ့အတွက်ကြောင့်မို့လို့ release of the serotonin ဆရာပို့ပြီးတော့မှများလာပါတယ်။နောက် potent action ရှိတယ် 5D3 receptor မှာ
5G receptor မှာကကြတော့သူက GABA interneuron မှာရှိတယ်ရှိတော့ 5G ဒီ receptor ကြောင့်မို့လို့ဒီ GABA က glutamate ကိုသွားပြီးတော့မှ inhibit လုပ်ထားတယ် glutamate inhibit လုပ်ထားပြီးတော့မှဒီ glutamate release နဲ့ရယ်ဒီ neurotransmitter release ကိုသူကသွားပြီးတော့မှ ကဲလို့ 5T3 antagonist ဖြစ်တဲ့ Vortioxetine ကဒီမှာဒီ GABA ကနေပြီးတော့ glutamate ကို GABA inhibition ကနေသွားတယ်နေသွားတော့ glutamate ကနေပြီးတော့မှပို့ပြီးတော့မှများလာတယ်ဒီကနေပြီးတော့မှ noradrenaline တို့dopamine တို့ acetylcholine တို့ histamine တို့ level တွေကပို့ပြီးတော့မှများလာတယ်များလာပြီးတဲ့အခါကျတော့မှဒီများလာတဲ့အတွက်ကြောင့်မို့လို့သူကဘာဆို in addition to antidepressant effect it has also procognitive effects ပါရတယ် now also saturated in dorsal horn neurons တွေမှာရှိတဲ့အတွက်အဲ့ဒါတွေက increase the noradrenaline and antioceptive property ရှိတဲ့အတွက်သူက pain မှာလည်း benefit ရှိတယ်လို့ပြောပါတယ်အဲ့ဒါဆို it's a benefit တစ်ခုပါပဲခုန receptor တွေပေါ်မှာadd လုပ်တယ်လို့ပဲ 5T7 receptor ပေါ်မှာလည်း antagonist လုပ်ပါတယ် 5T7 ကကြတော့ဒီ GABA interneuron မှာရှိပြီးတော့မှသူကဒီ serotonin release ကိုသူကသွားပြီးတော့ break လိုမျိုးလုပ်ထားတယ်ပေါ့နော် break လိုမျိုးလုပ်ထားတဲ့အတွက်ဒီ 5T ကို antagonist လုပ်လိုက်တဲ့အတွက်ဒီဥစ္စာကပြတ်သွားတော့ဒီမှာ 5T release တွေကပို့ပြီးတော့မှများလာပါတယ် and also the glutamate မှာလည်းသွားပြီးတော့မှ release ကိုသူက control လုပ်ထားတဲ့ GABA ကနေဆိုတော့ဒီမှာ block လုပ်လိုက်တဲ့ antagonist လုပ်လိုက်တဲ့ဆို glutamate release တွေကပို့ပြီးများလာတယ် 5T7 receptor ပေါ်မှာ antagonist လုပ်ခြင်းအပြင် GABA inhibition ကိုနေသွားတဲ့အတွက်ကြောင့်မို့လို့ 5G release တွေများလာတယ်နောက်တစ်ခုကကြတော့ဘာတွေများလာသေးလဲဆိုလို့ရှိရင် prefrontal glutamate interneuron ကနေ acetylcholine noradrenaline level တွေကများလာတော့ antidepressant plus procognitive effects ပါရခြင်းဖြစ်ပါတယ်ဒါကတော့ summarize လုပ်ထားတဲ့ခုနက receptor တွေမှာ add လုပ်ခြင်းအပြင်ရရှိတဲ့ mechanism of action တွေပါ SART inhibition ကို inhibit လုပ်တဲ့အတွက်ကြောင့်မို့လို့ serotonin levels တွေက prefrontal cortex မှာများတယ် antidepressant activity ရတယ် 5D1 တွေ full agonist ဖြစ်တဲ့ presynaptic autoceptor ဆို acceleration of the 5D1 receptor sensitization leading to the 5D release and the result of the faster onset of the action which is attributed to 5D1 receptor desensitization ကြောင့်ရတာပါ now 5D1 full agonist at postsynaptic receptor ကနေပြီးတော့မှလည်းခုနကဒီ neurotransmitter release ဖြစ်လာပြီးတော့မှ procognitive effect in addition to antidepressant effect ကိုရရှိခြင်းဖြစ်ပါတယ် now 5D1B partial agonist ဖြစ်တဲ့အတွက်ကြောင့်မို့လို့ indirectly increase the release of the dopamine noradrenaline in the prefrontal cortex and also increase the serotonin glutamate acetylcholine and histamine so it can give the antidepressant activity and procognitive effect 5D1 antagonist လုပ်တဲ့ 5D release ကိုပိုပြီးများစေတဲ့အကြောင်းမို့လို့သူကဘယ်မှာပိုကောင်းလာလဲဆိုလို့ရှိရင် sleep quality ကောင်းတယ်လို့ပြောပါတယ်သူက suppress the REM sleep ကို suppress လုပ်တဲ့ sleep quality ကပိုကောင်းလာတယ် now 5D3 antagonist ကိုလုပ်တဲ့အတွက်ဒီ neurotransmitter တွေများလာတယ်များလာပြီးတော့မှ hyperplegia hyperalgesia effect လည်းရ reduction ရတယ်လို့ပြောတဲ့အတွက် procognitive effect antidepressant effect sleep quality improvement and pain control လည်းရပါတယ်now 5D1 5D7 antagonist ဖြစ်တဲ့အတွက်ကြောင့်မို့လို့သူကဘာဖြစ်လာလဲဆိုတော့ဒီ neurotransmitter တွေကို noradrenaline acetylcholine and also the serotonin ကိုများစေတဲ့အတွက်ကြောင့်မို့ procognitive effect နဲ့ pain control လည်းရတယ်ဒါရောသူက BDM တွေပြောကျွန်တော် receptor အကြောင်းတွေပဲပြောမှာနော်ဒီ effect တွေအကြောင်းမို့လို့ not only the blockage of the serotonin transmitter but also the add or the other serotonin receptors ရဲ့ multi action ကြောင့်မို့လို့သူ antidepressant effect plus သူမှာ procognitive effects တွေရရှိပါနောက်ဒါကြောင့်သူရဲ့ effect သူရဲ့ action is the multimodal with numerous synergetic mechanisms တွေရနိုင်တယ်potentiate the release of the serotonin by the different mechanisms add on the serotonin receptor and also the other neurotransmitter release so it's a procognitive effect and the combination of these mechanisms will account for the uniprocognitive action of the vortioxetine in unipolar depression. Pharmacokinetics. Pharmacokinetics is bioavailability is a 75% and plasma concentration reached in 7 to 11 hours and half-life is a 66 hours. Metabolized in the CYT2C enzyme.
တော့သူ့မှာတော့ half life ကတော့66 hour ရှိတဲ့ခါကျတော့ကျမတို့ဒီမှာတော့ဒီ now antidepressant တစ်ခုကို change လုပ်မယ်ဆိုရင်တော့သူကlong acting ဖြစ်တဲ့အတွက်ကြောင့်မို့လို့ half life ရှည်တဲ့အတွက်ကြောင့်မို့လို့နည်းနည်းတော့ဒါတွေသတိထားရပါမယ်။နောက် half life ရှည်တဲ့အတွက်ကြောင့်မို့လို့ကျမတို့ကတခြားသူ့မှာခုနကပြော discontinuation symptoms တွေလည်းနည်းပါတယ်။ဒါပေမဲ့ dose တွေများတယ်ဆိုရင်တော့နည်းနည်း stay off လုပ်ဖို့လိုတယ်လို့တော့လည်းပြောပါတယ်။အဲဒါ metabolize by CYD4 50 D26 မှာ metabolize လုပ်တဲ့ဒီမှာ add လုပ်တော့ဆေးများကိုစဉ်းစားတဲ့ခါကျရင်တော့ထည့်သွင်းစဉ်းစားပါမယ် vortioxetine နဲ့တွဲသုံးမယ်ဆိုရင်တော့Food does not appear to affect the absorption of vortioxetine, and daily dosing of the vortioxetine has a linear dose proportionally pharmacokinetic profile ရှိတယ်လို့လည်းပြောတယ်။ဒါကြောင့်မို့ dose increase လုပ်ခြင်းအဖြစ်သူ့ရဲ့ action ကတော့ပိုကောင်းပါတယ်။ပေးတဲ့ခါကျတော့ dosage ကကျတော့5 to 20 mg ပေးပါတယ်။သူကinitial မှာ10 mg daily dose နဲ့စပါဒါပေမဲ့တစ်ခါကျတော့လည်း5 mg နေပဲ low dose ကစမယ်ဆိုရင်5 mg ကနေစအဲ့ဒီကနေမှတိုးသွားလိုက်ပြီးတဲ့ခါကျလို့ရှိရင်20 mg ထိ maximum dose ပြောပါတယ် special population တွေမှာတော့ no dose adjustment မလိုပါဘူး even in the OH တွေမှာပေါ့ dose adjustment မလိုဘူးလို့ပြောပါတယ်ဒါပေမဲ့ some patients ကကျတော့ lower dose မှာပို့ပြီးတော့ tolerate ဖြစ်တယ်လို့လည်းပြောတယ်နောက်တစ်ခုကကျ reduction in the risk of the suicidality with the antidepressant compared to the placebo at age 65 and older မှာလည်း suicidal reduction ရှိရလို့ပြောတယ် children and adolescents pregnancy မှာတော့သူတို့တွေရောကတော့အရင်ကြီး efficacy safety တွေပါတော့တိတ်ပြီးတော့မှမသိသေးဘူးပေါ့နော် theoretical ကြတော့သူက serotonin concentration ကိုဒီ receptor serotonin receptor in the parts of the brain and body other to cause therapeutic action အပြင်ပေါ့နော်ဒီ receptor တွေမှာ add လုပ်တဲ့အခါကျတော့ unwanted action တွေလည်းရနိုင်ပါတယ်အများစုကတော့သူ့မှာရနိုင်တာကတော့ nausea ပေါ့နော် nausea အများစုရတယ်လို့တော့ပြောပါတယ် nausea အများစုရတယ် sexual dysfunction လည်းရတယ်ဒါပေမဲ့ sexual dysfunction ရတဲ့ဥစ္စာကိုသူတို့SSRI SNRI တွေနဲ့ရှင်းပြီးပြောတဲ့အခါကျတော့ SNRI တဲ့ဆိုင်ရင်တော့ sexual dysfunction နည်းတယ်placebo နဲ့လည်းသူတို့ control လုပ်ပြီးတော့မှတိုင်းထားတာတွေရှိပါတယ် vortioxetine ပေးတဲ့အခါမှာ sexual dysfunction က60 to 30% လောက်ရှိပြီးတော့မှplacebo မှာလည်းပဲ14 to 20% လောက်ရှိတယ်ဆိုတော့သူ့မှာဒီလောက်အများကြီးမရှိဘူးလို့လည်းပြောပါတယ်နောက် other effect တွေလည်းကတော့ constipation ရနိုင်တယ် vomiting ရနိုင်တယ် life threatening condition dangerous side effect တွေကတော့ rare ဖြစ်ပါတယ် rare seizure rare induction of the mania and activation of the suicidal ideation side effects တွေအနေနဲ့တော့ generally well tolerated ဖြစ်တယ် nausea ကတော့ side effect အနေနဲ့များရှိပါတယ်အခြား diarrhea sexual dysfunction dizziness body weight changes ကတော့မတွေ့ရဘူးပြောတယ်ဒီမှာသူ့ရဲ့အားသာချက်တစ်ခုကကြတော့လေ other SSRI တို့ SSRI တို့မှာဆိုရင်တော့ emotional blending ဆိုတဲ့ effect ကိုရတယ်ပဲတခါလေကျမတို့လူနာတွေကလေ present လုပ်တယ်ကျမတို့ဒါကိုသိမခံစားတတ်တော့ဘူးဝမ်းနေခြင်းဝမ်းသာခြင်းပေါ့အဲ့ဒါဘလို့မှမခံစားဘူးပေါ့လေဝမ်းသာလည်းအများကြီးဝမ်းမသာဖြစ်တော့အများကြီးဝမ်းမနေဘူးဆိုတော့ emotional blending effect ကို vortioxetine ကနည်းစေတယ်လို့ပြောပါတယ်တချို့ pre-clinical clinical studies တွေမှာတွေ့ရတယ်လို့ပြောပါတယ်အဲ့ဒါလည်း one of the benefit တစ်ခုပါပဲဒါကြောင့် potential advantage တွေကဘာတွေရမလဲ sexual dysfunction ရှိတဲ့လူတွေမှာပေးကြည့်လိုက်တယ်SSRI ပေးပြီးတယ်သူ့ကိုပေးကြည့်တဲ့အခါမှာတက်တာလာတာကိုတွေ့ရတယ်နောက် patient with cognitive symptom or depression တွေမှာလည်း advantage ရှိပါတယ် patient with residual cognitive symptom after treatment with another antidepressant elderly patient who have not respond to other antidepressant patient who do not want weight gain ဒါတွေကတော့သူ့ရဲ့ရရှိနိုင်တဲ့ advantage တွေဖြစ်ပါတယ် disadvantage ကတော့ cost ဒါကတော့ကျွန်တော်မော်စီတွေကနေ prescribing guideline တွေကနေရေးထားတာ cost ပေါ့နော်ဈေးကြီးတယ်လို့ cost ဆို costly ဖြစ်တယ်ပေါ့ဒါပေမဲ့အခုသွင်းလာတာကတော့ဘယ်လောက်ကြာမလဲတော့ကျွန်တော်မပြောတတ်ပါဘူးတက်တာမယ်လို့တော့လည်းယူဆပါတယ်ဒါကြောင့်မို့လို့ဒီ vortioxetine နဲ့ပတ်သက်ပြီးပြောရရင်တော့သူ့မှာက less sexual dysfunction than SSRI and multiple studies show pro-cognitive effects greater than comparator antidepressant in patients with major depressive episode patients who do not respond to antidepressant with other antidepressant respond to vortioxetine. Shown effective specifically in elderly patients with depression, with a positive trial in geriatric depression with improvement of cognition as well as mood. Has a unique claim of preventing recurrence in major depression, no weight gain in clinical trial. Long half-life means vortioxetine can generally abruptly discontinue, although some caution may be necessary when stopping higher doses, that is a 50 or 20 milligram per day.
Nausea is a common, presumably due to the agonic action of the serotonin 1A receptor. But after time, the effect got a chain Napala Jaloshin or Tatawa Lule. Though response for efficacy in depression, higher doses are more effective. Vortioxetine has a unique multimodal mechanism of the action. In conclusion, result of placebo-controlled trials suggest efficacy and overall safety profile comparable to existing first-line antidepressant. The most common side effects are nausea, vomiting, and constipation. Result of the several studies indicated that vortioxetine may have therapeutic effect on cognition, example, memory, and executive function that exceed that of the standard antidepressant. This advantage includes cost and the current positive of the long-term efficacy data from large clinical trial. There are small trial လောက်လေးတွေ small paper ဟိုလေးတွေလည်းပဲလောက်ထားတာမျိုးလေးပဲရှိတယ်ပေါ့နော် long-term efficacy data တွေကတော့နည်းနေပါသေးတယ် Many authors suggest that vortioxetine is currently a good second-line antidepressant option and show promise pending additional long-term data to become a first-line antidepressant option. သူ Canvas မှာရေးထားတော့သူတို့ကတော့ first line အနေနဲ့ vortioxetine ကိုပေးနေပြီလို့တော့ရေးထားတာမျိုးကိုတွေ့ရပါတယ် That's the end of my presentation. Thank you for your attention. Thank you, Professor Nguyen, for your valuable presentation. May I kindly invite Professor Pipule for your speaker invitation. Thank you, Professor Nguyen, for your excellent and the very informative presentation. Now we move on to the second speaker, Professor Sang Woo, who is a clinical professor and the senior consultant neurologist of the Department of Neurology, Yangon General Hospital, University of Medicine 1, Yangon. He is also serving as a project manager at the Myanmar Epilepsy Initiative, a collaboration collaboration between the World Health Organization and Ministry of Health, and also a general secretary of the Myanmar Neurological Society. He has a lot of the experiences in the educational scientific talk in both local and the international neurology conferences. In today's symposium, he will be talking about the understanding anxiety and the depression in the common neurological disorders. May I call upon Professor Sang Woo for your presentation. Professor Mia, Lupo Kaimia Alo, Minglava. You know, Dr. Sangwa, the dogye diga, no, team narrowly, depression, no, psychiatry net sign topic, I met neurology, sign a point of view, you know, in a piece of video, no, the Biawama Pipa. The common neurological disorder, anxiety, depression, no, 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 below manage low in countless value, John Pioma, no, the neurological disorder, she did, Durima, no, 2 year disability, quality of life, too, no, below countless, no, below so the less suraga, 2 ma depression, anxiety, no, below she need the less ranely.
သက်ဆိုင်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်နော်ဒါပေမဲ့အဲ့နော် neurological disorder ရှိတဲ့လူတယောက်မှာနော် stroke ပဲဖြစ်ဖြစ်နော် Parkinson ပဲဖြစ်ဖြစ်နော်နောက်ဒီmultiple sclerosis ပဲဖြစ်ဖြစ်ပေါ့နော်သူတို့မှာ depression ရှိတယ်မရှိဘူးဆိုတာကိုတော့နော်ကျွန်တော်တို့တောင်းတသတိမထားမိကြဘူးအဲ့ဒါဖြစ်တဲ့အတွက်သတိမထားမိတဲ့အတွက်နော် treatment ရဖို့ဆိုတာလည်းပဲနော်ပို့ပြီးတော့မှသူတို့အတွက်ခက်ခဲပါလိမ့်မယ်နော်အဲ့တော့အရေးကြီးတာတစ်ခုကတော့နော်ကျွန်တော်တို့ neurological disorder မှာပဲဖြစ်ဖြစ်တခြား disorder မှာပဲဖြစ်ဖြစ်ပေါ့နော် suicidal ideation ဝင်လာပြီဆိုရင်တော့ major depression ရှိပြီဆိုတာကိုတော့နော်ဆရာတို့ဆရာမတို့ခေါင်းထဲမှာရောက်ဖို့အရေးကြီးပါတယ်ကျွန်တော်တို့လည်းဒီကိစ္စကတော့နော်ခေါင်းထဲမှာနံပါတ်1ထည့်ထားပါတယ်နော် depression စိတ်ဓာတ်ကျတယ်ပြောတာလောက်နေတော့အရန်ကြီးကိစ္စတော့မရှိသေးဘူးနော်သိခြင်းလောက်အောင်ဖြစ်ပြီလားလို့မေးကြည့်လို့နော်တေးကိုသိခြင်းပြီလို့ပြောရင်တော့နည်းနည်းနော်သူ major depression နဲ့ဝင်လာပါပြီနော် major depression နဲ့ဝင်ပြီဆိုရင်တော့အချိန်နဲ့မျှတော့အရေးကြီးပါလိမ့်မယ်နော်အဲ့ဒါဆိုရင်တော့လေကျွန်တော်တို့ဟိုဆေးပေးစမ်းလိုက်ဒီဆေးပေးစမ်းလိုက်နဲ့ကျွန်တော်တို့မလုပ်တော့ဘူးပေါ့နော်အဲ့ဆိုတော့ psychiatrist လက်ထဲကိုပဲကျွန်တော်အမြန်ဆုံးလွှဲပါတယ်နော်အဲ့တော့ဒါတွေကတော့ကျွန်တော်ကြုံတော့ highlight လုပ်တာပါအဲ့တော့ဒီ Alzheimer disease ပေါ့နော်အရင်ဆုံးအဲ့ case တွေမှာဘလောက်ဖြစ်များလဲဆိုရင်နော် nearly all နော်တရားမှာလူတရားလုံးလောက် Alzheimer disease ရှိတဲ့သူတွေမှာနော်ဒီ depression ကနော်တစ်ချိန်မို့တစ်ချိန်မှာရှိကိုရှိမှာပဲနော်အဲ့တော့ early Alzheimer မှာဆိုရင်တော့သူတို့က somatic symptom လေးလောက်ပဲပြောမယ်နော်ဒါမှမဟုတ်တချို့ apathy ရဲ့နော် symptom လေးတွေဖြစ်မယ်နောက် sadness နော်မျိုးလေးတွေဖြစ်မယ်ဒါမှမဟုတ် depressive thoughts တွေနော်စိတ်သက်ကြတယ်ဆိုတာလေးလောက်ပြောတာရှိမယ်နောက်အိတ်မပြောတာလေးတွေတော့စပြောမယ်နော်အိတ်လိုက်တယ်နော်စာအိတ်ဖို့လည်းခက်တယ်မနေ့အစောကြီးလည်းနိုးတယ်ဒါမျိုးလေးတွေကနော် early Alzheimer disease မှာကျွန်တော်တို့တွေ့ပြီဆိုရင်တော့သူဒီ depression စနေပြီလို့ကျွန်တော်တို့နော်ယူဆလို့ရတယ်အဲ့တော့ Alzheimer disease နောက်ပိုင်းရောက်ရင်တော့နော်တခါ depression ရတယ်လို့သူကနော်မပြောပေမဲ့လည်းသူရဲ့ sleep wake cycle ကြီးက reversal ဖြစ်လာပြီနော်နေ့တွေမအိပ်တော့ဘူးညပဲsorry ညတွေမှာတညလုံးမအိပ်ဘူးနေ့တွေမှာနော်တနေ့လုံးပြန်အိပ်တယ်နော်တခါလေတနေ့လုံးရောတညလုံးရောမအိပ်ဘူး2ရက်လောက်ပြီးတော့မှနောက်2ရက်လောက်ဆက်အိပ်တယ်ဒါမျိုးတွေဖြစ်လာတယ်ဆိုတာလေတကယ်တော့နော် depression ရဲ့အဲမှာပဲကျွန်တော်တို့ sign and symptom တွေနဲ့ကျွန်တော်တို့ထည့်ထားပါတယ်နောက် aggressive behavior နော်စိတ်တွေတူလာတယ်ဆိုတာကလည်းเนาะအရန်ကြွနေတယ်ဆိုတာတဲ့ depression ရတဲ့သူတွေရဲ့เนาะ sign နေနဲ့လည်းယူဆကြပါတယ်နောက် agitate ဖြစ်လာတယ်ပြောရင်ဆိုရင်เนาะစိတ်တူလွယ်တဲ့အရင်လိုမဟုတ်ဘူးဆိုတာလည်း depression ရဲ့ sign နေနဲ့ယူဆပါတယ်နောက် epilepsy ပေါ့เนาะ epilepsy ကလည်းပဲအဖြစ်မနှဲပါဘူးပေါ့เนาะဖြစ်မနှဲပါဘူးကျွန်တော်တို့ဒီအစဉ်ဆက်မှာတော့ epilepsy ကိုကျွန်တော် neglect လုပ်ထားခဲ့ကြတယ်ပေါ့เนาะနိုင်ငံလုံးကလည်း neglect လုပ်ထားတယ်ဆရာဝန်တွေကလည်း neglect လုပ်ထားတယ်ဆေးကျောင်းမှာလည်း neglect လုပ်ထားတာဖြစ်တဲ့အတွက်ဆရာဝန်ဖြစ်ကားသားမှာလည်းသိပြီးတော့လူနာလည်းမကူရဘူးပေါ့နော်GP တွေလည်းပဲသိလာခြင်းမှတော့လာမှာပေါ့နော်နေတွေရောက်နေတော့ပိုကူရတာပေါ့နေမှာကျတော့ကိုယ်ပဲရှိတော့ကူရတာပေါ့အဲ့တော့ epilepsy ကတော့1000မှာအနည်းဆုံး2ယောက်ရှိကိုရှိပါတယ်နော်အဲ့တော့ epilepsy တွေမှာလည်းပဲနော်သူက common anxiety ကတော့ common ဖြစ်တယ်နော်အဲ့တော့ epilepsy ရှိတဲ့သူတွေမှာလည်းသူ့ရဲ့ quality of life က depression ရှိတယ်မရှိဘူးပေါ့မှာသွားတည်တယ်နောက်တချို့သော epilepsy case တွေ suicide လုပ်သွားတာကနော်သူတို့မှာ depression ရှိလို့နော်ကိုလည်းမသိလိုက်ဘူးနော်သူကလည်းမပြောသတိမထားမိနဲ့ suicide လုပ်သွားတော့မှနော် suicide လုပ်ပြီးဆိုရင်တော့ depression ကြောင့်ဖြစ်မှာပဲဆိုပြီးတော့နော်နောက်ကြမှသိတာမဖြစ်အောင်ပေါ့နော်နည်းနည်းလေးသတိထားပေးဖို့လိုမယ်နော်အဲ့တော့အဲ့ဒီမှာလည်းပဲเนาะ study တွေလုပ်ကြည့်လိုက်တဲ့အခါကျတော့သူက two directional ဖြစ်တာကိုသူကတွေ့တယ်เนาะတချို့ကတော့ depression တွေရမ်းရတဲ့သူတွေကနောက်ကြမှာ epilepsy ပေါ်လာတာကိုသူကတွေ့ရတယ် epilepsy တွေလည်း death onset တွေရှိတဲ့အခါကျတော့เนาะ childhood onset တွေကတော့ဒီသူက soy epilepsy ရှိတော့သိတာပေါ့ death onset တွေကပြန်ကြည့်လိုက်တဲ့အခါမှာ depression တွေရှိခဲ့ရာကနေ epilepsy ဖြစ်လာတာကိုလည်းတွေ့ရပါတယ်တဲ့နော်ဒါကတော့ကျွန်တော်နောက်ပိုင်းမှာเนาะ PET MRI တွေလောက်လာနိုင်တဲ့အခါကျတော့
နော်ဒီ epilepsy case တွေကို PET MRI ရိုက်ကြည့်တဲ့အခါမှာသူတို့မှာနော်စီဇာမဖြစ်ခင်မှာရောစီဇာဖြစ်နေတဲ့အချိန်မှာရောနော်စီဇာဖြစ်ပြီးကာသားမှာရောသူတို့မှာနော်ဒီ hypometabolic changes တွေရှိတယ်ပေါ့နော်ဒီခရမ်းရောင် area လေးတွေက hypometabolic area လေးတွေရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့အဲ့ brain metabolism ဒါက abnormal ရှိတယ်ဆိုတော့သူတို့မှာရှိတယ်ဆိုတော့ပြတာပေါ့ EEG ပြရင်တော့နော် electrical activity abnormal ရှိမှပေါ်တာပေါ့ဒါတွေရိုက်ကြည့်တဲ့အခါတော့သူ့ metabolism မှာအမြဲတမ်း hypometabolism ရှိနေကြတယ်နော်အဲ့တော့အဲ့လိုလူတွေကတခါstudy ထပ်လုပ်လိုက်တော့ depression နဲ့တခါတွဲတယ်ပေါ့နော်ဒါကတော့ဝေးပါတယ်ကျွန်တော်တို့ ਨੇ တော့နော်သိအောင်လို့ပြောထားတာပေါ့အဲ့တော့ epilepsy ရှိတဲ့လူနာတွေမှာနော် depression ဘာတွေကြောင့်ရနိုင်လဲဆိုတော့သူတို့ကတော့အကြောင်း၃ခုကြောင့်ရကြတယ်ပေါ့နော်အဲ့တော့ psychosocial ကတော့လည်းအားလုံးသိကြပါတယ်နော်သူတို့တွေကအလုပ်တွေနော်ဆုံးရှုံးကြတယ်ငကိုတော့ရပြီးတော့မှလည်းပဲတက်သွားလို့လှုပ်ပြုတ်သွားတယ်နော်တက်သွားတဲ့မလုံနိုင်လို့ပြုတ်သွားတယ်ပေါ့နောက်တစ်ခုကတော့ seizure control မရတဲ့အတွက်နော်ဘယ်ချိန်ထတက်မှန်းမသိတဲ့အတွက်သူတို့ကနော်ဒီ depression ရလာတာကောင်းနေပြီဆိုပြီးနော်စိတ်ချမ်းသာနေတော့ရှိသေးတယ်တက်ပြန်ပြီပေါ့နော်အဲ့တော့အဲ့လိုဖြစ်လာရင်သူက depression ရတတ်တယ်နောက်တစ်ခုကတော့ driving limitation ပေါ့နော်အဲ့ဒါကလည်းဟောပေါ့တစ်ခါတက်ရင် license သိမ်းတယ်မတက်တာ2နှစ်နေမှပြန်ပြီးတယ်ဆိုတော့နော် international law တွေကနော်နိုင်ငံတော်တော်များများမှာရှိနေပြီပေါ့နော်နိုင်ငံဘာနိုင်ငံတွေရဲ့60%ကျော်မှာရှိနေပြီအဲ့ဒီမှာမှနော်အမေရိကတို့ဩစတြေးလျတို့မှာဆိုရင်လူတယောက်မှာ driving license ကအရေးကြီးတယ်နော်ကားကဝယ်နိုင်တယ်ဘယ်လိုနည်းနဲ့ဖြစ်နော်ဒါပေမဲ့ driving license မရှိရင်သူကတနေရာကူးလို့လည်းမရအလုပ်လည်းလုပ်လို့မရအောင်နော်လက်ရှာတွေလည်းလုပ်လို့မရအောင်သူကလူပြည့်ရှုံသွားပြီဒါကြောင့်မို့ driving license ရှုံး loss ဖြစ်မှာသိကြောက်တယ်သူတို့ကြောက်လို့ညာလို့ရလားဆိုတော့ညာလို့မရဆရာဝန်ကလည်း neurologist က diagnose လုပ်ပြီးတာနဲ့ချက်ချင်းနော်အကြောင်းကြားရတယ်အကြောင်းကြားရတဲ့ license ကိုသိမ်းရတယ်သိမ်းပြီးတာနဲ့ treatment ယူရတယ် treatment control 2 နှစ် free ဆိုတာထောက်ခံစာရမှာ license ပြန်ရတယ်ဒါတွေကြောင့်မလို့သူတို့ဒီနော် psychosocial ရသူ depression ရတယ်နော်ဗမာပြည်မပါဘူးဗမာပြည်ကြတော့ရတယ်နော်တက်နေလဲမောင်းလို့ရတယ်နော် private ကားတွေမကဘူး public ကားမောင်းတဲ့လူလည်း epilepsy ရှိလားမရှိလားကျွန်တော်မသိဘူးနော်လေးမြန်တစ်ခုပဲမောင်းမရတာမှာပြည်မှာနော်တဏှာကုန်မောင်းလို့ရလေးမြန်ကုမ္ပဏီကတော့တခြားစစ်တယ်ရှိရင်မခံဘူးပေါ့နောက်တစ်ခုကတော့ဆေးကိုနိုင်ကလည်း depression ရတတ်တာရှိတယ်နောက်ဆေးကလည်းတစ်မျိုးနဲ့မရတောင်မှဒီဆေးတွေကနော်centrally acting brain မှာအဲ့လုပ်တယ်ဆိုတော့ polypharmacy ပေါ့2မျိုးတောက်ရဲ3မျိုးတောက်ရဲဆိုဆေးများလီ depression ရဖို့များလီပဲပေါ့နော်နောက်တစ်ခုကတော့ neuropathology ပေါ့နော် brain lesion တွေက hippocampus မှာ atrophy ရှိတယ် sclerosis ရှိတယ်နော်နောက်တစ်ခုက amygdala volume ကလျော့လာတယ်နော်နောက်တစ်ခုကတော့ neurotransmitter system တွေက chemical အပြောင်းလဲတွေရှိတယ်နော်နောက်တစ်ခုက hypothalamus pituitary adrenal system တွေအပြောင်းလဲတွေရှိတယ်ဒါတွေကြောင့်လေ depression ရတတ်ပါလေ stroke ပေါ့နော်အဲ့တော့ stroke တွေကလည်းအများများတယ်နော် stroke case များလာတော့ဆရာတို့မလို့သိပါတယ်နော်သိတယ်လူ4ယောက်မှာ1ယောက် stroke ဖြစ်တယ်ပေါ့နော် once in a lifetime ဆရာတို့4ယောက်ရှိရင်1ယောက်က stroke ဖြစ်မှာပဲနော်အဲ့ဒါကြောင့် stroke ဖြစ်ရင်လေ depression ကနော် post stroke depression ကဖြစ်ကြတာပဲနော်အဲ့ဒီမှာတော့သူတို့လေ့လာကြည့်တဲ့အခါမှာတော့ vascular depression ဆိုတာပေါ့နော်အဲ့တော့ small vessel ischemia တွေရတယ် stroke မရရင်တောင်မှလည်း vascular depression တွေရှိတတ်တယ်နော်ဒါပေမဲ့ post stroke depression ကတော့ large vessel infarction တွေပေါ့နော်အဲ့ဒီမှာပို့ပြီးတော့မှဖြစ်တတ်တယ်တဲ့နော်နောက်တစ်ခုကတော့ cardiovascular အဲ့တော့သူတို့ကတော့ study လုပ်တဲ့အခါမှာတော့ cardiovascular risk factor တွေရှိတဲ့သူတွေကပေါ့နော်severity of depression ရှိတာကိုလည်းပိုရှိတာကိုလည်းတွေ့ရပါတယ်တဲ့နောက် post stroke depression ရနိုင်တဲ့ risk factor တွေပေါ့နော်အဲ့တော့ stroke ရတဲ့သူတွေမှာstroke စရကြတဲ့သူ့မှာ post stroke depression ရမှာလားမရဘူးလားဆိုရင်တော့နော် genetic factor လည်းဆိုင်နေသူက depression မျိုးထဲမှာရှိထားဘူးရင်လည်းဖြစ်နိုင်တယ်နော် female တွေမှာပိုဖြစ်နိုင်တယ် stroke မှာနော်
နောက်တစ်ခုကတော့ medical psychiatric history ရှိဘူးရင်ဖြစ်နိုင်တယ်နော်အဲ့တော့ခုနပြောတဲ့ major cardiovascular risk factor ရှိတဲ့သူတွေကနော် depression ရတတ်တယ်နော်နောက် history of depression anxiety ရှိဘူးတဲ့သူကစုပ်ရရင်လည်းဒီလက္ခဏာတွေပြန်ပေါ်မှာပေါ့နော်နောက်တစ်ခုကတော့ stroke characteristic ဘယ်နေရာမှာ stroke ဖြစ်တယ်လဲပေါ့လေဒီတတ်တယ်တဲ့နော် left frontal left basal ganglia မှာနော်ရတဲ့ stroke တွေကလေနော်ကျွန်တော်တို့ depression ပို့ပြီးတော့ရတတ်တယ်တဲ့နော်နောက်တစ်ခုကတော့ functional နဲ့ cognitive impairment နေပေါ့နော်အဲ့တော့ executive function မကောင်းဘူး cognitive မကောင်းရင်လည်းသူကကြာလာတော့ depression ရလာတာပေါ့နော်သူ့ရဲ့ daily activity မှာသွားပြီးတော့မှထိခိုက်တယ်နော်နောက် social support မကောင်းရင်လည်းပဲသိကြတာပေါ့နော်သူ့ရဲ့ stroke ကိုနော် support လုပ်မဲ့ social အတိုင်းဝိုင်းမရှိလို့ကတော့ depression ရမှာပေါ့အဲ့တော့ post stroke depression ရဖို့ pathogenesis ရတယ်မနေဘူးအများကြီးပါပဲเนาะအဲ့တော့ post stroke depression ရဖို့ကတော့เนาะဒီ brain ရဲ့เนาะဒီpathophysiology anatomy function เนาะ physiology ရเนาะ glutamatergic system ကြီးက dysregulate ဖြစ်လို့လေเนาะ depression ရမယ်နောက် dysregulation of monoamine เนาะအဲ့ဒါကြောင့်လည်းရမယ် excitotoxicity ကြောင့်လည်းရမယ်เนาะနောက် GABA imbalance ရှိမယ်နောက် neutrophil response တွေကြောင့်လည်းရတတ်တယ်เนาะနောက်တစ်ခုကတော့ဒီဒါကတော့နောက်ပိုင်းနေပြောလာတာပေါ့လေ gut brain axis disbalance ပေါ့เนาะအဲဒီ gut ကရှိတဲ့เนาะ bacteria flora တွေ feedback တွေက disbalance ကြောင့်လည်းရတတ်တယ်နောက်တစ်ခုကတော့ neuroinflammation တွေလည်း stroke မှာရတယ်เนาะနောက်တစ်ခုကတော့เนาะဒီ BDNF dysregulation ကြောင့်လည်းရတတ်တယ်ဆိုတော့အများကြီးပဲရှိပါတယ်နောက်တစ်ခုကတော့ Parkinson disease ပေါ့ Parkinson disease ကတော့လေလူတွေကเนาะ life expectancy เนาะ more or less ပေါင်းဖြစ်လာတယ်အသက်ကြီးတဲ့လူတွေများလာရင် Parkinson disease တွေကများလာမှာပဲများလာတဲ့အခါမှာသူကလည်းပဲเนาะdepression ဖြစ်လာမှာပဲเนาะအဲ့တော့သူကတော့ depression အပြင်ပေါ့เนาะdepression ဆင်မရောက်တဲ့ anxiety တွေ apathy တွေ psychosis တွေသူကတော့ range psychiatric problem range တွေအများကြီးเนาะနဲ့ present လုပ်တယ်ဒါကြောင့်မလို့เนาะဒီ Parkinson disease တွေရဲ့ရာခိုင်နှုန်းတော်တော်များများကိုเนาะဟိုဆရာ GB တို့ manage လုပ်တယ်လို့ပဲเนาะဆရာ psychiatrist တွေရဲ့လက်ထဲကိုလည်းအများကြီးရောက်လာမှာပဲเนาะရောက်လာပြီးကုနေရတာတွေလည်းရှိမှာပါပဲเนาะအဲ့တော့သူက poor quality of life တွေဖြစ်နေကြတယ်เนาะနောက် disability ပိုဆိုးလာတယ်เนาะ outcome တွေကတော့ worse outcome เนาะသူ့ရဲ့နှုန်းနဲ့ပဲ progress ဖြစ်သွားမှာပဲ Parkinson disease ကတော့เนาะsorry Parkinson disease ကတော့သူ့နှုန်းနဲ့သူပဲเนาะဒီဆိုးလာမှာပဲသူက neurodegenerative disorder ဆိုတော့เนาะအဲ့တော့ caregiver burden เนาะသူကမလှုပ်နိုင်တာကနေပထမဝေးမသွားနိုင်နောက်နီးမသွားနိုင်နောက်အိပ်ရတဲ့လေကနေအိပ်ရတဲ့မှာတော့ Parkinson ဆိုးလာဟိုဘက်ဒီဘက်တော့လည်းမလဲနိုင်တော့ဘူးဆိုတော့စောင်းနေလဲသူတို့မချုံနိုင်ဘူးဘယ်ညာလည်းမစောင်းနိုင်တော့ဘူးเนาะနောက်ပြီးတော့စားရင်လည်းသီးတာရောเนาะသူကလည်း dementia လို့ပဲတဖြည်းနဲ့ချုပ်ကြီးနေရလာเนาะအဲ့တော့ caregiver burden ဖြစ်လာတာပဲတဖြည်းနဲ့เนาะအဲ့တော့တချို့ patient တွေမှာတော့ depressive symptom တွေကเนาะသူကParkinson disease ကကြတော့ Parkinson motor symptom တွေဆိုတာပေါ်လာရင်တော့ Parkinson မှန်းသိတယ်ဒါပေမဲ့တကယ်တမ်း motor symptom တွေမပေါ်ခင်တည်းက prodromal symptom တွေနဲ့လာနေတယ်ဆိုတာကိုเนาะကျွန်တော်တို့ဒီကြိုပြီးတော့သိထားပြီးသားပေါ့เนาะအဲ့တော့ prodromal syndrome အနေနဲ့ dementia တွေနဲ့ depression တွေနဲ့လာတတ်ပါတယ်တဲ့เนาะအဲ့တော့ Parkinson disease မှာလည်းပဲเนาะဒီ depression ရနိုင်တဲ့ pathogenesis ကเนาะသူလည်းမနေဘူးပေါ့เนาะဟိုတဲ့တောင် stroke တဲ့တောင်မှများသေးတယ်เนาะအဲ့တော့ Parkinson disease ရဲ့ neuropathology အရ Lewy body တွေ alpha synuclein เนาะ pathology တွေကြောင့် neurodegeneration ဖြစ်ရာကနေเนาะ essential brain network တွေပေါ့เนาะother functional network တွေအကုန်လုံးထိရနေတယ် depression ရတယ်နောက်တစ်ခုက multiple neurotransmitter system တွေက disrupt ဖြစ်တယ်เนาะအဲ့ဒီကနေ cognitive impairment တွေဖြစ်လာတယ်အဲ့တော့ Parkinson သမားကလည်းပဲเนาะသူမေ့လာတာပဲเนาะမေ့လာတယ်အဲ့ကြတော့ cognitive impairment တွေဖြစ်လာတယ်เนาะနောက်အဲ့ရနေ disruption essential ဒီတိုင်းပဲ brain network ကနေ depression ရနိုင်တာပဲเนาะနောက်တော့တစ်ဖက်မှာကတော့ Parkinson disease ဖြစ်တဲ့ area တွေမှာဆိုးသလိုပဲသူအသက်ကလည်းကြီးလာတော့ age related
cerebral musculovascular changes တွေကလည်းပဲခုန cognitive impairment ရတယ်လို့ direct depression ရတတ်တယ်နော်သူကနေ neurotrophic factor တွေထပ်ထွက် neurotrophic factor တွေကလည်း depression ရတတ်တယ်နော်နောက်တစ်ခုတော့ genetically အရာပေါ့နော်အရင် depression ရဘူးတဲ့လူ depression ရတတ်တယ်နော်နောက်အရင်မရဘူးပဲမဲ့လည်းအခုကြမှာနော် depression ရတာနဲ့နော် Parkinson ရတာနဲ့တပြိုင်တည်းလေးရတတ်တယ်နော်အဲ့တော့ genetic ကြောင့်မလို့နော် lipid metabolism တွေ disrupt ဖြစ်ပြီးတော့နော် depression ရတတ်တယ်နော်နောက်ခုနနော်နောက်ပိုင်းမှာပြောတာလေ gut microbiotic changes တွေကနေလေဒီလမ်းကြောင်းထဲမှာပေါင်းပြီးတော့မှ depression ရတတ်တယ်နော်အဲ့တော့ Parkinson disease diagnosis မှာနော်ကျွန်တော်စောစောပြောခဲ့သလိုပဲ diagnosis ရတဲ့နှစ်ကဒီနှစ်မှာရတယ်ဆိုရင်နော်အဲ့ဒီမတိုင်ခင်ကတည်းကသူ anxiety ကလွန်ခဲ့တဲ့10နှစ်ကျော်ကတည်းကသူ့မှာအရန် anxious ဖြစ်တယ်ဆိုတာကိုပြန်မေးလိုက်ရင်သူကဒါသိတယ်နော်ဒါကြောင့် anxiety များတဲ့လူနာတွေကတော့နော်တစ်ချိန်မှာတော့လေနော် Parkinson disease များဖြစ်မလားဆိုတာလည်းစဉ်းစားထားလို့ရတယ်နောက်တစ်ခုကတော့ anxiety ကနေပြီးတော့9နှစ်ဟွာလောက်မှဆိုရင်တော့ depression တွေပါတော့သူတို့က Parkinson မပေါ်သေးဘူး depression တွေကိုစနေပြီသူတို့ကနော်အဲ့တော့ဒီမှာလည်းကြိုပြီးတော့မှတွေ့ရတဲ့လူတွေက 30% ရှိတယ်နော်နောက်သူတို့ depression နဲ့အတူတူပေါ့ cognitive dysfunction တချို့ကြတော့လေ Parkinson နောက်ပိုင်းကြမှသာမေ့တယ်လူရှိသလိုနော်မေ့တာနဲ့စပြီးမှ Parkinson ပေါ်တဲ့လူတွေလည်းကျွန်တော်တို့တွေ့ရမယ်နော်တခါ dementia ပေါ့ Parkinson ရပြီးမှ dementia ရတဲ့သူကတော့ဒီမှာရှိတယ်နော်သူလည်း percent နည်းနည်းရှိတယ်နော်အဲ့တော့ခုနပြောတော့ dementia အဆင့်ထိပေါ့နော်အဲ့တော့ anxiety တွေလည်းရှိတာပါပဲနော် anxiety ဆိုတော့ခုနပုံလေးမှာပြသလိုပဲပိုများတာပေါ့နော်25 to 43% လောက်ထိရှိတယ်နော်အဲ့တော့ဒါ anxiety ရဲ့ feature တွေကတော့နော်အားလုံးလည်းသိပြီးသားပေါ့ inability to relax နော် tense ဖြစ်တယ် concern နည်းနည်းပိုဖြစ်တယ်နည်းနည်းမဟုတ်ဘူးများများပေါ့နော် restless ဖြစ်တယ်နော်ပြီး somatic symptom တွေနော်ဒါတွေကတော့လာတယ်တော့ကြာနေလက်ဖြစ်ပြန်ပြီတော့ကြာနေနော်ခြေထောက်ဖြစ်ပြန်ပြီတော့ကြာနေခေါင်းမှုပြန်ပြီတော့ကြာနေဗိုက်နာပြန်ပြီနော်တစ်ခုပြီးတစ်ခုနေတော့နောက်တစ်ခုကပြောတစ်ခုနေတော့နှစ်ခုနေတော့နောက်နှစ်ခုကပြောနော်တစ်ချိန်လုံးပြောနေတဲ့လူတွေဆိုရင်လည်းနော်ဒီထဲကိုထည့်ထားလို့ရတယ်နောက်မောလာပြန်ပြီနော်မောတယ်လည်းပြောကိုယ့်ကိုစမ်းတော့လည်းဘာမှ ECG မတွေးနော်ချက်စိတ်တွေလည်းမတွေး cardiologist ကလည်းအကုန်ကောင်းနော်ဒါမျိုးဆိုရင် anxiety တွေဝင်သွားပြီနော်နောက် GI နေဒီမှာလည်းအများကြီးပဲเนาะ GI physician တွေကလည်းမှန်မြောင်းနေရန်ကြည့်เนาะရန်ကြည့်ရတယ်ကျွန်တော်တို့ neuro လာတဲ့လူနာတွေဆိုလည်းပဲเนาะကြည့်ပြီးမှန်မြောင်းဘိုက်အောင်လို့မှန်မြောင်းကြည့်เนาะmild เนาะgastritis เนาะအဲ့လောက်ဆိုရင်တော့တခါဟွာလေးပေးလိုက်เนาะဒါမျိုးလေးတွေအာစာလည်းမရှိ erosion လည်းမရှိเนาะအဲ့တော့じゃအောက်မြန်ပြီပေါ့เนาะဒါမျိုးလေးတွေနဲ့လာတတ်ပါတယ်နော်နောက်တစ်ခုကတော့ anxiety နဲ့ motor fluctuation ပေါ့နော်အဲ့ဒါကတော့ဒီဟိုပါပေါ့degeneration neurodegeneration မှာနည်းနည်းလေးနော်ပို့ပြီးတော့မှဆိုးတတ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ anxiety မှာဘာတွေပုံများလဲပေါ့နော် Parkinson disease မှာတော့ general anxiety disorder တွေများတယ် agoraphobia နော်နည်းနည်းများတယ် multiple anxiety disorder တွေပါတယ်နော်non-specified not otherwise specified anxiety တွေရှိတယ်ပေါ့နော် panic attack လောက်ထိရတာတော့နည်းနည်းနော်နောက် multiple sclerosis ပေါ့ multiple sclerosis ကလည်းအရန်တော့မရှားဘူးနည်းနည်းလေးတော့ရှိတယ်ပေါ့အတင်းတင်းတော့ရှိတယ်နော်အဲ့တော့သူက over 20% ပေါ့အဲ့တော့တွေ့ခဲ့နော်ရှိတဲ့ MS ရဲ့ 20% လောက်မှာတော့တွေ့ပါတယ်နော်အဲ့တော့ initial diagnosis မှာတွေကလည်းရတတ်ပါတယ်နော်အဲ့တော့ဘာကြောင့်မလို့ဖြစ်မလဲ inflammation ပေါ့နော်သူကိုယ်၌ကလည်း inflammation ကြောင့်ဖြစ်တယ် inflammation ကြောင့်ပဲเนาะ anxiety depression တွေရတယ်လို့ယူဆရတယ်အဲ့တော့သူ့မှာဖြစ်တဲ့เนาะ pathology ကလည်း interleukin 6 တို့ 8 တို့ gamma interferon တို့เนาะ TNF တို့ထွက်တယ်ဆိုတော့ဒါတွေကြောင့်ပဲเนาะ anxiety depression တွေเนาะဖြစ်တယ်လို့ကျွန်တော်တို့ယူဆရတယ်ပေါ့เนาะအဲ့တော့သူကတော့အရင် discuss လုပ်ဆရာတော့မရှိပါဘူး anxiety ကတော့ပို့ပြီးတော့မှเนาะ depression တဲ့ပိုများမယ်เนาะအဲ့တော့ female မှာပိုဖြစ်တယ်เนาะငယ်ရင်ပိုဆိုးတယ်ပေါ့เนาะအဲ့တော့ဒီ pathophysiology ကတော့เนาะသူက poorly understood ပဲเนาะတခြားနားမလည်သေးဘူးเนาะခုထိတော့
neurotransmitter system တွေအများကြီးပါနိုင်တယ်လို့ယူဆတယ်เนาะအဲ့ဒီမှာခုနကတော့ပြောသွားတဲ့ serotonergic system တွေက activation မကောင်းလို့เนาะ activation ကောင်းကောင်းမဖြစ်လို့เนาะနောက် noradrenergic system တွေက over activation ဖြစ်လို့เนาะဒါမျိုးတွေ့ထားတာလေတက္ကရာ2000လောက်က study တွေမှာတော့တွေ့ထားလေးရှိတယ်ပေါ့နော်အဲ့တော့သူတို့ကနားမလည်ဘူးလို့ပြောပေမဲ့လည်းတွေ့တာတွေပြောရင်ကိုမနေတော့မနေလောက်ဘူးเนาะဆိုတော့ poorly understood လို့ပြောတယ်ဒါပေမဲ့เนาะဒီက normally occurring white matter damage တွေတော့သူတို့ရှိတယ်เนาะနောက် focal white matter lesion တွေတော့เนาะဒီ frontal area တွေမှာတွေ့တယ်နောက် gray matter တွေမှာလည်းเนาะဒီ multiple sclerosis မှာ damage တွေရှိတယ်เนาะဆရာတို့ဆရာမတို့MRI နေမှာတုန်းကတော့เนาะတွေ့ဘူးခဲ့တာလေးတွေပေါ့အဲ့ဒီမှာ white plaque လေးတွေဘာတွေတွေ့ရဆိုအဲ့ဒီ brain မှာဟိုနာဒီနာတွေဟိုနာတွေเนาะ gray matter တွေ white matter တွေမှာအဖြူဘက်တွေတွေ့တာပေါ့เนาะအဲ့တော့အဲ့ဒါမှာသူတို့ကတော့ biopsy တွေယူကြည့်တော့ဒါတွေပါထပ်တွေ့တယ်ပေါ့เนาะအဲ့လိုပဲခုနကတော့က functional MRI တွေမှာလို့တော့တယ် functional network တွေက dysfunction တွေတွေ့တယ်ပေါ့เนาะအဲ့တော့နားမလည်ဘူးတော့ပြောတယ်ဒါတွေကတော့တွေ့တယ်ပေါ့เนาะ poorly understood ပေါ့အဲ့မှာ reserve တွေကတော့ multiple sclerosis ကြာလာရင်တော့ကျွန်တော်တို့ကြည့်ရင်လူနာတွေကတော့တဖြည်းတော့လူနာက generally ပေါ့နော်အကုန်လုံး cognitive function တွေလည်းကြာလာတာပဲ motor တွေလည်းကြာလာတာပဲ sensory တွေလည်းတစ်ချိန်လုံးဒုက္ခပေးနေတာပဲနော်အဲ့တော့ဖြစ်မှာပေါ့ကောင် brain တစ်ခုလုံးကြီးကသူ့မှာ process ကြီးကသွားနေတာပေါ့နော်သွားနေတဲ့အခါ inflammation ကြီးကသွားနေတယ်ဆေးတွေတော့တောက်နေတာပဲနော်အဲ့ကြတော့ result တွေတဖြည်းနဲ့ကြာလာတော့အချိန်ကြာတော့ယော့လာပြီးတော့နော်နောက်တစ်ခုကတော့ cognitive result ကတော့ကြတော့ဘယ်ပေါ်သွားတည်လဲဆိုတော့ तू ကကောင်းနေတော့ကနော်အတန်းပညာဘယ်လောက်သင်ထားလဲ education နော်နောက်တစ်ခုကသူ့ရဲ့ environment မှာလည်းတောက်လျှောက်နော်environment မှာသူ့ရဲ့ working environment တွေဘာတွေမှာရောနော်သူ့ brain ကိုဘယ်လောက်သုံးထားလဲဒါတွေပေါ်တည်ပြီးတော့မှသူ့ result ကတော့နော်activity တွေဘယ်လောက်လုပ်ထားလဲเนาะအားကစားတွေဘာတွေညာတွေဘယ်လောက်လုပ်ထားလဲဒါတွေပေါ်တည်ပြီးမှသူမြန်ဘယ်လောက်ကြာသွားမလဲဆိုတော့အဲ့ပေါ်သွားပြီးတော့မှတည်မှာပေါ့နော်အဲ့တော့ဒီเนาะ depression neurological disorder တွေမှာအခုလိုမျိုးတွေတွေ့တယ်ပေါ့တွေ့တဲ့ခါကျတော့เนาะကျွန်တော် pharmacological treatment ဘယ်လိုကုကြမလဲပေါ့เนาะကုကြမလဲဆိုတော့multidisciplinary approach ပေါ့အရင်ဆုံးတော့เนาะအခုကတော့เนาะယောဂတော်တော်များများကတော့ multidisciplinary သွားကြရတာပဲเนาะအဲ့တော့เนาะ neuro ကလည်း neurological disease ကုသလို psychiatrist တွေလည်း involve ဖြစ်တယ်เนาะအဲ့လိုပဲကျွန်တော်တို့စီမှာအခုထိတော့မရှိသေးဘူးเนาะမွေးထုတ်ဖို့ကြိုးစားတုံးပဲကတော့ psychologist ပေါ့เนาะ psychiatrist ဘက်ကလည်းလိုချင်တယ်เนาะကျွန်တော်တို့ဘက်ကလည်းလိုချင်တယ်เนาะအခုထိတော့လည်း clinical psychologist ကမရသေးဘူးเนาะတိတ်လေးကြည့်တယ်အများကြီးလိုအပ်တယ်ပေါ့နော်အဲ့တော့လုပ်ပေးရမှာတော့ cognitive တွေ premorbid တွေ social family ဒါတွေအကုန်လုံးလုပ်ပေးဖို့လိုတယ်ပေါ့နော်အဲ့ဒါပြီးရင်တော့ကျွန်တော်တို့တွေလုပ်နိုင်တာတော့ဆေးပေးတာတော့လုပ်နိုင်တယ်ပေါ့နော်ဆေးပေးမယ်ပေးတဲ့ခါမှာတော့နော်ဒီ antidepressant တွေကိုနော်ဘယ်ဟာတော့တန်းပေးလိုက်တော့နော်ကျွန်တော်တို့ hypertension guideline လိုမျိုးနော်နောက်တစ်ခုကတော့ဒီlipid guideline လိုမျိုးเนาะအရင် clear cut guideline တွေကတော့ဒီမှာမရှိဘူးเนาะ neuro နဲ့ပတ်သက်တဲ့ဟာပဲမှာလဲအဲ့လိုမျိုး clear cut เนาะဒါပေးဒါမြဒါပေးဆိုတော့ကျွန်တော်မရှိဘူးเนาะအဲ့တော့သုံးအများဆုံးเนาะအခုချိန်ထိ safe ဖြစ်ဆုံးเนาะevidence အရှိဆုံးကတော့ SSRI နဲ့ SNRI ပဲပေါ့เนาะသူတို့ဒီ still remain the first line ပဲเนาะအဲ့တော့ neurological condition နဲ့ပတ်သက်ရင်ကျွန်တော်တို့ဒီ first line เนาะဒီနှစ်ခုကိုပဲသုံးပါတယ်ဒီ group နှစ်ခုကိုပဲသုံးပါတယ်เนาะဘာဖြစ်လို့လဲသူက safety profile favorably safety profile ဖြစ်တယ်လို့เนาะတောက်ရတာလည်းလွယ်ကူပါတယ်เนาะနောက်တစ်ခုကတော့ဒါပေမဲ့เนาะဒီ depression Alzheimer disease မှာတော့เนาะ Alzheimer မှာတော့SSRI ပေးကြည့်ခြင်းအဖြစ် significant ဖြစ်တဲ့ result တွေ study တွေမှာမရှိပါဘူးเนาะဒါပေမဲ့ပေါ့နော်recent year မှာတော့เนาะ acetylopram sertraline တွေကတော့เนาะတချို့ပေါ့เนาะအဲ့လိုပဲ study ကတော့အမျိုးဆိုတော့เนาะအရင် significant မဖြစ်ဘူးတချို့ကနည်းနည်းဖြစ်တယ်เนาะအဲ့လိုလေးတော့တွေ့တယ်ပေါ့နောက် mirtazapine ကတော့เนาะ serotonin receptor antagonist
နော် peripheral adrenergic receptor antagonist ကတော့45လောက်ထိပေးမယ်ဆိုရင်တော့နော်နည်းနည်းလေးတွေ့တာလေးရှိတယ်ပေါ့နော်နောက်Parkinson ပေါ့နော် Parkinson မှာလည်းဒီတိုင်းပါပဲ SSRI SNRI ရပဲ first line မှာပဲနော်အဲ့တော့ SSRI သုံးရင်တော့နော်ကျွန်တော်တို့ငကိုတော့ကတော့ depression ရှိတယ်နော် Parkinson disease လေးကိုလည်းကုပြီးရောတော့ဘာခံစားချက်မှမရှိတော့ဘူးနော်ဘာမှမတုံ့ပြန်တော့ဘူးနော်ဒီလည်းမြည်တော့ငိုတော့မငိုတော့ဘူးဆိုတော့နော်အဲ့လိုမျိုးဖြစ်သွားတတ်တယ်အဲ့ဒါဆိုရင်တော့သတိထားသူသည်နော်အပတိတွေဖြစ်သွားပြီနော်ဒီအသိမဟန်တော့ဘူးဆိုတာကိုကျွန်တော်ခေါင်းထဲမှာတော့ထားမှာပေါ့နော်နောက်တစ်ခုကတော့ citalopram နဲ့ venlafaxine နော် tricyclic တွေ nortriptyline တွေကနော်အဲ့ဒါလေးတွေကနည်းနည်းပိုကောင်းတယ်ပေါ့နော်အဲ့တော့ tricyclic တွေကနော်ဟိုးရှိကြရတော်တော်ကြာပြီဒါပေမဲ့သူကဟိုပါပေါ့ safe မဖြစ်တာ safety profile ကအသက်ကြီးတယ်ကားတိကိုမောပစ်ရှိတယ်ဆိုရင်သူကနော်ဒုက္ခပေးတာများတယ်နော်ဒါကြောင့်မလို့အဲ့ဒါလေးတော့သတိထားပေးဖို့လိုမယ်ပေါ့အဲ့တော့ stroke ပေါ့နော် stroke ကလည်းပဲ stroke မှာလည်းပဲ SSRI က first choice ပဲနော် first choice ပဲဒါပေမဲ့တချို့ study လေးအရာပေါ့နော်သူတို့ဆေးမှာကိုယ်တိုင်ထည့်ထားတယ်increased risk of IC ရှိတယ်လို့တော့ပြောတယ်နောက် increased risk of bone fracture တွေ့တယ်လို့တော့ပြောတယ်အဲ့ဒါတော့เนาะကျွန်တော်တို့ on in mind ပေါ့သတိတော့ထားမယ်ဒါပေမဲ့ evidence ရှိတယ် first line မှာပဲเนาะအဲ့တော့other drugs တွေနဲ့เนาะရှင်တဲ့အခါမှာတော့ကျွန်တော်တို့ better efficacy safety profile ပေါ့เนาะအဲ့တော့ benefit versus risk ကတော့ဆေးတိုင်းကတော့ချိန်ရတာကြီးပါပဲเนาะအဲ့တော့ individualize လုပ်ပြီးတော့ချိန်ပြီးကျွန်တော်တို့ပေးပါမယ်အဲ့တော့ပြီးခဲ့တဲ့နှစ်30မှာပေါ့နော်ကျွန်တော် randomize RCT လည်းလုပ်တယ် meta analysis တွေလည်းလုပ်ထားပါတယ်เนาะလုပ်တဲ့အခါမှာတော့ nortriptyline လည်းကောင်းတယ် fluoxetine လည်းကောင်းတယ် citalopram sertraline trazodone เนาะအဲ့ဒါတွေက post stroke depression မှာကောင်းတယ်လို့ကျွန်တော်ထွက်ထားပြီးသားတွေပါเนาะအဲ့တော့ခုเนาะအသစ်ထွက်တဲ့ multimodal antidepressant เนาะဒီနေ့เนาะခုန discuss လုပ်သွားတယ်เนาะ Vortioxetine ကတော့เนาะဒီဒီအများကြီးပြောထားပြီးသားဖြစ်ပါတယ်ဒါကြောင့်ကျွန်တော်အများကြီးတော့မပြောတော့ဘူးသူက 5HT ပေါ်မှာလဲเนาะ action ရှိပါတယ်เนาะ serotonin enhancement ကနေပြီးတော့ကျွန်တော်တို့သွားပါတယ်เนาะနောက်တစ်ခုကတော့ stroke survivor တွေမှာပါလဲကျွန်တော်တို့သုံးပါတယ်เนาะသူ့ကိုသုံးလို့ကောင်းတာတော့ stroke ဘက်ကကြည့်မယ်ဆိုရင်တော့ warfarin တို့ aspirin တို့နဲ့ interaction မရှိခြင်းသည်သူ့အတွက် drug of choice တစ်ခုဖြစ်ပါတယ်နောက် cardiac parameter ပေါ်မှာလဲเนาะသူ influence မရှိခြင်းသည်လည်းပဲเนาะသူ့အတွက်တော့ choice တစ်ခုဖြစ်ပါတယ်เนาะဒီကတော့เนาะဒီရှာလို့လောက်ထားတယ်သူတို့လောက်ထားတယ်เนาะဥတီလောက်ထားတဲ့ study ပေါ့လေเนาะ emotional blending ကိုလောက်ထားတယ်เนาะအဲဒီ major depressive disorder တွေမှာเนาะ SSRI SNRI နဲ့ပြီးတဲ့အခါမှာသူတို့ဒီ inadequate response ရှိနေတဲ့သူတွေเนาะအဲ့ဒါဆိုရင်တော့ကျွန်တော်တို့เนาะတခြား drug ကိုလည်းရွေးရတဲ့အခါမျိုးမှာတော့သူတို့ study လောက်ထားတာရှိတယ်เนาะအဲဒီ study ရဲ့เนาะconclusion မှာတော့เนาะကျွန်တော်တို့ဒီ10 to 20 mg ပေးလိုက်တဲ့အခါမှာတော့ emotional blending ပေါ့เนาะ improve ဖြစ်ပါတယ် overall functioning ကောင်းလာပါတယ် motivation energy cognitive performance เนาะ depressive symptom တွေကောင်းလာပါတယ်เนาะအဲ့တော့ SSRI SNRI မှာပါရှယ်ဖြစ်နေတဲ့သူတွေကဒီမှာတော့เนาะ10ပတ်လောက်ပေးတဲ့အခါမှာ response ပိုကောင်းတယ်ဆိုတဲ့ study တခုတော့ရှိပါတယ်เนาะနောက်တစ်ခုကတော့ Alzheimer မှာလည်းကျွန်တော်တို့เนาะစမ်းထားတာရှိပါတယ်เนาะ Alzheimer မှာတော့ဒီ South Korea မှာစမ်းထားတဲ့ study ပေါ့เนาะအဲ့တော့အဲ့ရဲ့ conclusion ကတော့เนาะဒီ Alzheimer disease ရှိတဲ့သူ major เนาะ depressive disorder တွေမှာเนาะ clinically meaningful improvement တွေရှိပါတယ်เนาะ cognitive symptom တွေ improve ဖြစ်ပါတယ်ဒါပေမဲ့သူကတော့6လလောက်ကြာတဲ့အခါမှာเนาะ improve ဖြစ်လာပါတယ်10ပတ်လောက်မှာလည်း improve တော့ဖြစ်တယ်ဒါပေမဲ့အဲ့ဒီတော့မှာเนาะအဲ့ဒီတော့မှာတော့very much improve တောင်မှနည်းနည်း
watch တွေတောင်မှအဲ့ဒီချိန်မှာရှိသေးတယ်ပေါ့နော်ဒါပေမဲ့သူတို့အဲ့မှာ study ဆက်လုပ်လိုက်တယ်ဆက်လုပ်လိုက်တော့အဲ့ဒီချိန်မှာတော့လူတော့ယော့သွားတာပေါ့နော်အစတော့134ယောက်နောက်ကြတော့56ယောက်ကျန်တယ်အဲ့ဒီမှာတော့24ဘတ်ထိပေးတဲ့အခါမှာတော့နော်ဒီ very much improvement နော် much improve ရဲ့ဒီ minimally improve ရဲ့ကနော်ဟိုဟာလောက်50% ကျော်လောက်ရှိတာပေါ့နော်ဒီ30% ကျော်လောက်ကတော့ unchanged ပေါ့နော်အဲ့တော့ဒီမှာလည်းပဲ South Korea study ရတော့ Alzheimer disease မှာresponse ရှိတယ်ပေါ့နော်အဲ့တော့ဒီဟာကတော့ဒီ Parkinson disease မှာလုပ်ထားတဲ့ study ပေါ့နော်အဲ့တော့ဒီ Parkinson disease လုပ်ထားတဲ့ study ရဲ့ conclusion ကတော့နော်ဒီသူကတော့ potential ရှိတယ်လို့ပဲထွက်သေးတယ်ပေါ့နော်သူလူရဲနေတယ်သူ case study လောက်ပဲရှိနေတယ်6 cases ပေါ့နော် case 6ခုကိုသူတို့ study လုပ်ထားတယ်2 female 4 male ကိုလုပ်ထားတယ်ပေါ့နော်လုပ်ထားတယ် long standing Parkinson disease ရှိတယ်ပေါ့နော်အဲ့ဒါကိုလုပ်တဲ့အခါမှာတော့ conclusion ကတော့သူက potential လောက်ပဲရသေးတယ် management of depression ပေါ့နော်အဲ့တော့ဒီ well tolerated ကတော့တေးကြတယ်เนาะသူကိုခံနိုင်ရတော့ရှိကြတယ်เนาะနောက်တစ်ခု anti Parkinson medication တွေနဲ့လည်းတွဲပေးလို့လည်းရတာတော့တေးကြတယ်เนาะအဲ့တော့ထုံးစံအတိုင်းပေါ့ကျွန်တော်တို့ study ကသေးတဲ့အခါကျတော့သူဒီเนาะ what investigating in adequately design prospective study လို့ပဲကျွန်တော်တို့ comment ပေးထားတာပေါ့เนาะအဲ့တော့ဒါကတော့ Parkinson disease အတွက် use ပေါ့เนาะနောက်ခုနပြောတဲ့เนาะကျွန်တော် multi model အားလုံးပေါင်းပြီးတော့လုပ်ရမယ်เนาะကိစ္စဖြစ်ပါတယ် cognitive behavioral therapy เนาะအဲ့ဒါကတော့ psychologist ကပေးလို့လည်းရတယ် psychiatrist ပေးရင်လည်းပိုတော့ကောင်းတယ်ဒါပေမဲ့အချိန်ပေးနိုင်မှုမလွယ်ပါဘူးเนาะအဲ့ဒါကလည်းအကျိုးရှိတယ်ဆိုတော့ကျွန်တော်တို့ထွက်ထားပါတယ်နော်နောက်ပြီးတော့သူတို့စီမှာတော့ MRI တွေကအမျိုးစုံလုပ်ကြတာပေါ့နော်ယောဂပေါင်းစုံလုပ်တဲ့အခါမှာတော့ repetitive transcranial magnetic stimulation ဆိုတာကိုစမ်းကြည့်တယ်နော်နောက် electroconvulsive therapy တွေကိုလည်းစမ်းကြည့်တယ်နော်စမ်းကြည့်ထားတာတော့ရှိတယ်ပေါ့နော်အဲ့တော့သူတို့ကတော့ဒါစမ်းဖို့ဆိုရင်တော့နော်တစ်ဖက်ကလည်း effort တွေစိုက်ရတယ်ဆိုတော့ cost effective အရာတော့ treatment resistant depression တွေမှာပဲသူတို့စမ်းပါတယ်နော်နောက်တစ်ခုကတော့ aerobic exercise က positive effect ရှိတယ်ပေါ့နော်အဲ့တော့ဒီဟာကတော့လေနော် exercise ကတော့လေနောက်ပိုင်းမှာယောဂတော်တော်များများမှာပေါ့ diabetes မက hypertension တွေမက heart disease တွေမကနော်dementia တွေမက Parkinson မကအကုန်လုံးဒီ exercise လုပ်လေကောင်းတွေပဲနော်လေကောင်းတွေဖြစ်တဲ့အတွက်နော်3 to 5 times a week ဒါကတော့နော် depression တွေလည်းကောင်းတယ် Neuro-psychiatric တွေလည်းကောင်းတယ် cardio တွေလည်းကောင်းတယ်အကုန်ကောင်းပါတယ်နော်နောက်တစ်ခုကတော့ SSRI ကတော့နော်neurology illness တွေ anxiety ဘက်ကကြည့်ရင်လည်း SSRI ကတော့လေ first line မှာပဲနော်ဘာလို့လဲသူတို့တွေက broad spectrum ရှိတယ် well tolerated ဖြစ်တယ် comorbid depression ရှိခဲ့ရင်လည်းသူ့အတွက်ကောင်းလို့မလို့နော်အဲ့တော့ benzodiazepine တွေကတော့ second line အနေနဲ့ပဲကျွန်တော်တို့စဉ်းစားပါတယ်နော် cognitive behavioral therapy ကတော့ anxiety မှာလည်းကောင်းပါတယ်နော်အဲ့တော့နောက်ဆုံးအနေနဲ့ပြောချင်တာတော့နော် depression ရော anxiety ရောကနော်ကျွန်တော်တို့ frequently တွေ့ရတဲ့ affective disorder ပါ neurological disorder တွေနော်အတော်များများမှာတွေ့ရပါတယ်ဒါကျွန်တော်ကလည်းနော်အချိန်ရသလောက် common ဖြစ်တာလေးကိုပဲနော် highlight လုပ်ပြီးပြောသွားနိုင်တာပါနော်အဲ့တော့သူဒီလည်းပဲနော်ဒီယောဂရဲ့ neurological burden မှာလည်းပဲထပ်ပြီး add လုပ်သွားတာဖြစ်တယ်လို့နော်လူနာရဲ့ quality of life ရဲ့နော်အဲ့ဒါအပြင်မကနော် suicidal tendency ရှိတဲ့အတွက် mortality မှာပါသွားစကားပြောပါတယ်နော်ရှိနေတာတော့ epilepsy နဲ့မသိဘဲနဲ့နော် suicide နဲ့သေသွားရင်နော်အဲ့တော့ cause တက်က2မျိုးလုံးတော့ပါနေမှာ epilepsy တွေရော suicide တွေရောနော်အဲ့တော့ every disease လို့ပါပဲ early detection treatment နော် simultaneously neurological disorder ကိုကုကလေးကတပြိုင်တည်းကုခြင်းအဖြစ်နော်ပို့ပြီးမဆိုးအောင် psychiatric condition ပို့မဆိုးအောင်ကျွန်တော်တို့နော်လုပ်တင်တယ်လို့နော်ကြံပေးနေနော်ညီကုန်းချုပ်ပါတယ်ကျေးဇူးပါ
Thank you, CIE Professor Seo, for your very well presentation. May I invite Parsu Laiwei for your Sada Life Science onto the stage for product presentation. Joe လာတဲ့ဆရာမကြီးများနဲ့အမတို့ဆရာကြီးတို့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။သမီးကတော့ဒီ CNS Zydus ညီမကတော့ဒီ Zydus Life Science က CNS က Brand Manager မဆုလိုက်ဝင်ဖြစ်ပါတယ်ရှင်။ညီမကတော့ဒီနေ့မှာတော့ TRD product လေးရဲ့အကြောင်းကိုတော့ present လေးလုပ်ချင်ပါတယ်ရှင်။ညီမတို့ရှိမှာတော့ TRD နာမည်နဲ့ Vortioxetine ပါဝင်တဲ့5 10 20ဆိုပြီးတော့3မျိုးလာပါတယ်။ဒါကတော့ TRD အကြောင်းလေးကိုပြောပြထားတဲ့ slide လေးဖြစ်ပါတယ်ရှင်။ဒီ patient တွေခံစားနေရတဲ့ depression တွေကို unit multimodal antidepressant ဖြစ်တဲ့ TRD နဲ့ကုသပြီးတော့ patient တွေရဲ့ smile တွေကိုပြန်လည်ရယူလိုက်ပါဆိုတဲ့ slide လေးပဲဖြစ်ပါတယ်ရှင်။ mood and cognition ကြား gap အတွက်multimodal key ဖြစ်တဲ့ Vortioxetine ပါဝင်တဲ့ TRD อ่ะဆိုလို့ရှိရင် major depressive disorder အတွက်ဆိုလို့ရှိရင်လည်း effective treatment တစ်ခုဖြစ်ပါတယ် symptomatic response ကိုလည်း 85% ထိ achieve ဖြစ်ကြောင်းကိုလည်းတွေ့ရပါတယ်ဆိုတော့ depression နဲ့ anxiety ကို short ချပေးရဲ့အတွက်ကြောင့်မလို့ MBTI score ကိုလည်း 72% ထိ short ချပေးနိုင်ပါတယ် MDD treatment နဲ့အသုံးပြုရတဲ့အတွက်လည်း FDA ကနေပြီးတော့လည်း approve လုပ်ထားပါတယ်ရှင်TRD ဆိုလို့ရှိရင်တော့ဒီ acetylopram နဲ့နှိုင်းယှဉ်မယ်ဆိုလို့ရှိရင် response and remission rate ကပုံမပြီးတော့တာလွန်ကြောင်းကိုလည်းတွေ့ရပါတယ်။ဒါကြောင့်မလို့ MDD treatment တွေမှာဆိုလို့ရှိရင် effective ဖြစ်ဆုံးတဲ့ well tolerated choice အနေနဲ့ရွေးချယ်လို့ရပါတယ်ရှင်။52ပတ် treatment ပြီးရဲ့အခါမှာဆိုလို့ရှိရင်လည်း TRD ရဲ့ efficacy က maintain လုပ်ထားနိုင်ကြောင်းကိုလည်းတွေ့ရပါတယ်ရှင်။ TRD ဆိုလို့ရှိရင်တော့ daytime alertness နဲ့ functioning ပေါ်မှာ influencing power မရှိဘဲနဲ့ sleep continuity နဲ့ efficiency ကိုလည်း significantly improve ဖြစ်စေပါတယ်ရှင်။ sexual functioning dimension တွေမှာဆိုလို့ရှိရင်လည်း greater improvement ဖြစ်ကြောင်းကိုလည်းတွေ့ရပါတယ်ရှင်။ TRD ဆိုလို့ရှိရင်လည်းယောဂတက်တာလာတဲ့လူနာတွေမှာဆိုလို့ရှိရင်လည်းပြန်လည်ပြီးတော့မဖြစ်အောင်လို့ prevention ကိုလည်းပေးနိုင်ပါတယ်ရှင်။ remission maintaining rate ကိုလည်း higher probability အနေနဲ့လည်းထိန်းပြီးထားနိုင်ပါတယ်ရှင်။ဒါကြောင့်မလို့ TRD ဆိုလို့ရှိရင် MDD treatment မှာဆိုလို့ရှိရင်တော့ long term efficacy tolerability နဲ့ safety ရှိကြောင်းကိုလည်းတွေ့ရပါတယ်ရှင်။ TRD ကို3လကုသပြီးရဲ့အခါမှာဆိုလို့ရှိရင် 50% သော patient တွေဆိုလို့ရှိရင်တော့ functional recovery ပြန်ပြီးတော့ကောင်းလာတာကိုတွေ့ရပါတယ်ရှင်။ TRD ဆိုလို့ရှိရင်ပေါ့နော်ညီမတို့ဒီ depression apparent depressive symptom တွေမှာဆိုလို့ရှိရင်တော့ broad efficacy ဒီ effect ရှိရဲ့အတွက်ကြောင့်မလို့ကို3လကုသပြီးအခါမှာဆိုလို့ရှိရင်တော့ depression ရဲ့ပြင်အားကို81%လောက်ရှော့ချထားခြင်းကိုလည်း study အရတွေ့ရပါတယ်ရှင်။ TRD ဆိုလို့ရှိရင်တော့ညီမတို့တခြား antidepressant တွေဖြစ်တဲ့ SSRI တို့ SNRI MAOI နဲ့ tricyclic antidepressant တွေနဲ့ရှင်းမယ်ဆိုလို့ရှိရင်တော့သူ့ရဲ့ cognitive domain ဆိုလို့ရှိရင်တော့ပို့ပြီးတော့တိတိတသားလေးပိုကောင်းမွန်တာကိုတွေ့ရပါတယ်ရှင်ဒီ depression နဲ့ပတ်သက်ပြီးဖြစ်တဲ့ cognitive symptom ရဲ့ 68% ကိုလည်း short ချပေးရဲ့အတွက်ကြောင့်မလို့ကို executive function attention speed of processing နဲ့ memory မှာဆိုလို့ရှိရင်တော့ပုံပြီးကောင်းမွန်ပါတယ်ရှင်ညီမတို့ရဲ့ TRD product လေးဆိုရင်တော့ Elite Healthcare မြန်မာ plan ကနေပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်ရှင်ဒါကြောင့်မလို့ဒီဆရာကြီးတို့ patient တွေမှာဆိုဆရာကြီးတို့မတို့ patient တွေမှာဆိုလို့ရှိရင်တော့ဒီဆေးပြတ်မှာကိုလည်းပူစရာမလိုပါဘူးရှင်ဒီစက်ရုံကနေပြီးတော့လည်း GME quality နဲ့အညီပဲထုတ်လုပ်ပေးထားပါတယ်ရှင်ဈေးနှုန်းလေးကလည်းတက်တောင့်တက်တာနဲ့ရအောင်လည်းထုတ်လုပ်ပေးထားပါတယ်ရှင် patient affordability price လေးနဲ့လည်းထုတ်လုပ်ပေးထားပါတယ်ရှင်ဒီဈေးနှုန်းလေးကဆိုရင်တော့ဗောနော်ဒီညီမတို့ TRD 5 mg ဆိုရင်တော့355ကျပ်ပဲရှိပါတယ်ရှင်1 tablet ကိုမှဗောနော် TRD 10 mg ဆိုလို့ရှိရင်တော့1 tablet ကိုမှ930ကျပ်ပဲရှိပါတယ်ရှင် TRD 20 mg လေးဆိုရင်တော့1 tablet ကိုမှ920ကျပ်ပဲရှိပါတယ်ရှင်ဒီညီမတို့ဒီ TRD ရဲ့ long form လေးอ่ะဗောနော် total relief from depression ပဲဖြစ်ပါတယ်ရှင် TRD တောက်ရှင်အဖြစ် depression ကနေပြီးတော့လုံးဝကြီး relief ဖြစ်စေပါတယ်ရှင်ကြောက်လာတဲ့ဆရာမကြီးများဆရာကြီးဆရာမကြီးများနဲ့အမတို့အားလုံးကိုကျေးဇူးတင်ပါတယ်ရှင် Thank you, Sulai, for your product presentation. We are now open for question and answer session. You all can ask the question freely now. May I kindly invite our chairpersons and speakers for on the stage for your question and answer session.
မိကုန်းလေးတွေမေးကြပါဦးဆရာကြီးတို့မေးကြအောင်နည်းနည်းလေးနှွေးအောင်ကျမအရင်ပြီးတော့မေးလိုက်မယ်နော်မျိုးစားပေါ့နော် first question ကနော် Professor ညူညူအောင်ပေါ့နော်အဲ့တော့ဒီ is there any discontinuation syndrome ပေါ့နော် in the usage of the vortioxetine ပေါ့ and how do you face it ပေါ့နော်ဟုတ်ကဲ့မှာ Vortioxetine ကအခုမှလည်းဝင်လာဆိုညီမတော့ clinical experience အနေနဲ့ကတော့မရှိပါဘူးမှာ theoretical အရဆိုရင်တော့သူ့ရဲ့ half life က66 hour ဖြစ်တဲ့အတွက်ကြောင့် half life ရှိတယ်ဆိုရင်တော့ discontinuation syndrome ကတော့နည်းပါတယ်မှာဒါပေမဲ့သူတို့ကတော့ dose ကတော့ high dose ဖြစ်တယ်ဆိုရင်တော့နည်းနည်း stay off လုပ်ရမယ်လို့တော့ပြောပါတယ်ဟုတ်ဆရာကြီးကတော့နည်းနည်းဆရာကြီးအတွေ့အကြုံမရှိမှန်းဆရာကြီးတော့ဟုတ်ကဲ့ကျွန်တော်လည်းဒီ Vortioxetine နဲ့အတွေ့အကြုံတော့နည်းနည်းပါးပါးရှိပါတယ်ပုံမှန်အဖြစ်တော့ low dose မှာတော့သူတို့ဟိုဖြတ်လိုက်တာတွေတော့တွေ့တယ်high dose တိတော့ပေးရှင်အများကြီးတော့20လောက်ထိတော့ပေးတယ်20တက်ပို့ပြီးတော့မပေးဘူးပေါ့နော်ဒါပေမဲ့အခုတောက်တဲ့သူလည်းရတာကမကြသေးဘူးဆိုတော့ကျွန်တော်လည်းအများကြီးတော့အဲ့လိုအတွေ့အကြုံမရှိဖြတ်ရင်တော့အဲ့လို5နဲ့တစ်ပတ်နှစ်ပတ်လောက်စီအချိန်ယူပြီးတော့ပြန်လျှော့သွားတယ်ကျွန်တော်တို့စီမှာအရင်တော့ရတာ10 mg ပဲရတော့နှလုံးဆိုရင်တစ်ချမ်းလျှော့နေအဲ့လိုပဲတေးတော့လောက်သွားတာပေါ့နော်တစ်ပတ်နှစ်ပတ်စီချိန်ယူသွားပြီးတော့အဲ့ဒါဆိုရင်တော့တိတ်ပြဿနာမရှိပါဘူးဖြတ်တဲ့နေရာမှာတိတ်ပြီးတော့ပြဿနာမတွေ့ဘူးဟုတ်မေးပါဆရာကြီးဦးဉာဏ်ဝင်းကျော်ပါစံလေးဒီဘက်တွေလည်းသိအောင်ပေါ့နော် Vortioxetine ကကိုစမ်းလင်းရတော့တော်တော်များများသုံးဦးတယ်ဆရာကြီးဦးအောင်မြတ်ကတော့သုံးနေတာကိုတစ်နှစ်ကျော်လောက်ရှိပြီကျွန်တော်တို့ကတော့သူတို့က sample လာမပေးတော့တိတ်အများကြီးမသုံးရဘူးတခြားကုမ္ပဏီတွေကပေးတာလေးတွေပဲနော်တခြားကုမ္ပဏီကပေးတာလေးတွေပဲသုံးရတာဆိုတော့လေဒီအကြောင်းတော့တိတ်မသိသေးဘူးအဲ့တော့ဘယ်အချိန်မှာပေးရင်အကောင်းဆုံးလဲဆိုတော့လေအဲ့ဒါတော့ညွှန်ဖြေပေးလိုက်ပါအောင်တပည့် morning or night which is better ရိုက်သူတို့ကတော့ once daily လို့ပဲပြောထားပါတယ်သူ့မှာ sedation effect လည်းမရှိဘူးအဲ့ဒီမှာလည်း sleep quality ကတော့ပိုကောင်းဆိုရယ်ဆိုတော့ကျွန်တော်မနက်ပေးလဲရမယ်ညပေးလဲရမယ်လို့ထင်ပါတယ်ဆရာကြီးဟုတ်ကိုစမ်းလင်းရပဲအချိန်ကြီးပေးတယ်လေသူတို့တချို့ paper တွေကကြတော့ prefer မနက်ပေးတာပေါ့နော်သူ့ရဲ့ common side effect ကကြတော့ nausea ဖြစ်တာပေါ့နော် constipation တော့ရှိတယ်ကျွန်တော်တို့တော့သိမတွေ့ဘူးဒါပေမဲ့အစာစားပြီးတော့သူတို့တနေ့ကုန်ဝဇဖြစ်နေတဲ့သူကတော့အဲ့လိုအဆင်မပြေဘူးပေါ့နော်ဒါပေမဲ့ low dose နဲ့စတယ်တစ်ပတ်နှစ်ပတ်တော့ပျောက်တယ်ဆိုတော့သူတို့ကတော့ရေးတာမနှစ်ပိုင်းပေါ့တချို့လူမျိုးတွေကိုကြတော့ညဘက်ပေးတယ်ဆိုမဲ့လေသူက sleep quality က long term ကြာမှရတော့အများတော့ prefer ကတော့သူမနေ့ကတော့ကျွန်တော်ကတော့စပေးတယ်ဟုတ်တယ်ဒါကြံ dose များသွားရင်တော့ခွဲပေးတာတော့ရှိတယ်ဒါပေမဲ့ long အဲ့ဒီhalf life ကြာတယ်ဆိုတော့တခါတည်းလည်းပေးတာလည်းရှိပါတယ်ဟုတ်တယ်ကိုစမ်းလင်းကတော့မနဲ့ပေးတာကြိုက်တကယ်လဲpaper တွေတော်တော်များများမှလည်းသူတို့မနဲ့ပေးကြတယ်ဘာလို့ဆော့ပြ nausea patient တော်တော်များများသူတို့ရဲ့ PR တွေကတော့မသိဘူးတခြားကုမ္ပဏီကလာပြီးတော့စီးတောက်တော့ပြုတ်တယ်တဲ့ပြုတ်တော့ကြတော့အဲ့ဒီပြုတ်တာကြီးကိုပြုတ်ပြီးတော့အန်ဂျင်နာကြီးကိုသူတို့မကြိုက်ဘူးမကြိုက်တဲ့အတွက်မနဲ့မကြိုက်တဲ့အတွက်တချို့ကမနဲ့ပေးတာတခါမကြိုက်ပြန်ဘူးသို့တော့ paper တွေတော်တော်များများမနဲ့ပေးတာကိုပိုကြိုက်တယ်ဘာကြောင့်လဲဆိုတော့သူကစောစောပြ sleep quality နဲ့ sleep continuation ညဘက်ကျတော့ပိုကောင်းတာဟုတ်ကောတော့တချို့ကတော့မနဲ့ကိုပေးကြတယ်နင်တို့ဆေးကဘယ်လိုနေလဲဆိုတော့ဒီမှာငါတပည့်တွေရောဆရာတွေရော sample တွေအရင်
စာပေးထားကြည့်လိုက်ရင်စပြီးတော့ငါတို့သုံးလို့ရတာပေါ့နော်အဲ့တော့5 mg ကတော့စတာများတယ်သို့တော့ငါတို့ပေးတဲ့ sample က10 mg ဆိုတော့10 mg ပဲစောစောကိုစမ်းလို့ဆိုချိုးပြီးတော့ငါတို့သုံးကြတာပေါ့ကွာနင်တို့ကကြတော့လည်းအဆင်ပြေသလိုသုံးတာပေါ့နော် okay thank you နော် ဆရာညာကျေးဇူးတင်ပါတယ် online questionဆရာကြီးတို့အမတို့အားလုံးမင်္ဂလာပါရှင်။ဟိုဆရာအမတို့ဒေါက်တာတော်ညူအောင်မေးချင်တာပါရှင်။ဟိုဒီ Vortioxetine ကဒီ treatment resistant depression မှာရော effective ဖြစ်သလား role ရှိသလားသိချင်ပါတယ်မှာ။ကဲလို့ညာရှိခဲ့တယ်ဆိုရင်လည်းပေါ့နော်ဒီ antidepressant တခြားဘယ် group နဲ့ပေါင်းပြီးပြင်ပို့ပြီး effective ဖြစ်တယ်လဲအဲ့ဒါလေးသိချင်တာပါရှင်။သူတို့ဒီ treatment resistant အတွက်ကတော့သူနည်းနည်းစိတ်ဝင်စားကြတော့ကောင်းတာပေါ့နော်သူရဲ့ action ကလည်းmultimodal action ဖြစ်တယ်အားသားနဲ့လည်း adjunctive ဖြစ်ပြီးတော့မှသုံးလို့လည်းရတယ်လို့တော့ပြောထားတာဒါပေမဲ့ treatment resistant depression မှာတော့သူတို့ကတော့grade 1ပေါ့နော်treatment resistant depression တွေမှာသူတို့ study လုပ်ထားတဲ့အုပ်စုကတော့တိတ်တော့မများဘူးပေါ့မများဘဲနဲ့သူ SSRI နဲ့တွဲပေးတဲ့ adjunctive အနေနဲ့တွဲပေးတဲ့နေရာမှာတော့ပို့ပြီးတော့ကောင်းတယ်လို့တော့ရေးထားတာကိုတော့တွေ့တယ်ပေါ့ဒါပေမဲ့အများကြီး study လုပ်ထားတယ်group large group တွေလောက်ထားတာတွေတော့ဒီ treatment resistant မှာတော့အမရှာကြည့်တဲ့လောက်တော့မတွေ့ဘူးပေါ့နော်ဒါပေမဲ့ခုနSSRI ပေးထားတယ်အဲ့မှာ adjunctive အနေနဲ့ပေးထားမှာသူ38ယောက်လောက်လုပ်တဲ့နေရာမှာတော့ကောင်းတာကိုတော့တွေ့ရတယ်ပြောပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အမonline ကမိထားတာလေးရှိပါတယ်เนาะအဲ့တော့ first question ကကြတော့ဒေါက်တာဝင်းကျော်သူပေါ့နော်သူကတော့ဗာမိသားလဲဆိုတော့ Vortioxetine ကတဲ့ anxiety disorder မှာသုံးလို့ရပါသလား ဟုတ်ကဲ့သူတို့ရဲ့ဒီအနေနဲ့က FDA အနေနဲ့ကလောက်ထားတာကတော့ anxiety disorder ပြောတယ်ဆိုပေမဲ့သူတို့ paper တွေမှာကနောက်ထပ်သုံးလို့ရတဲ့ဥစ္စာတွေမှာ anxiety disorder တွေမှာလည်းသုံးလို့ရတယ်လို့ရေးထားတာတွေလည်းရှိပါတယ်မှာသုံးလို့ရပါတယ်ဟုတ်နောက်မိကွန်းတစ်ခုကတော့ဒေါက်တာပြည့်ဖြိုးခိုင်ပေါ့နော်သူကတော့ဒီ SSRI နဲ့เนาะ serotonin modulator တွေကိုတဲ့ဟိုဘယ်အချိန်မှာသုံးလို့အကောင်းဆုံးလဲခုနဆရာကြီးဦးညွန့်ဝင်းကျော်မိရဲ့ဥစ္စာ the best time of the day ပေါ့နော်ဘယ်အချိန်မှာသူကတော့ Vortioxetine လို့တော့မပြော SSRI နဲ့ serotonin modulator ပေါ့ generally ကတော့ SSRI ဒီမှာတချို့ SSRI ကတော့ sedation ပေါ့ night မှာပေးရတာagitation တွေရတတ်တဲ့ဥပမာ fluoxetine လိုဟာမျိုးဆိုရင်တော့မနေ့ပေးပါလို့ပြောထားတွေရှိပါတယ် generally ကတော့ SSRI မနေ့ပေးမလားညပေးမလားကတော့ depend on patient condition မှာပဲတချို့ကျမတို့မနေ့ပေးလို့ညမှာနှောက်ယှက်မဖြစ်လို့ပဲဥပမာ sertraline ပေးလိုက်တယ် acetaldehyde ပေးလိုက်တယ်မနေ့ပေးတယ်အိမ်မငိုက်ဘူးမနေ့ကသူ့အတွက်ပိုအဆင်ပြေတာရှိတယ်လို့တချို့ကြတော့လေအိမ်ငိုက်တယ်ဟာမျိုးတွေရှိတယ်ဆိုရင်တော့ကျမတို့ညဘက်ကိုပြောင်းပေးရပါတယ်မ fluoxetine SSRI မှာ fluoxetine ဆိုရင်တော့ကျမတို့မနေ့ပေးပါတယ်အဲ့ဒါကတော့ဒီညဘက်အိတ်တာမှာ sleep disturbance တွေရနိုင်တယ် agitation တွေရနိုင်တယ်ကတော့သူကတော့ morning ကိုပေးပါတယ်နောက်မိကွန်းတစ်ခုကတော့ဒေါက်တာစောဖြိုးဝေလင်းကဗာမိသားလဲဆိုတဲ့အခါကျတော့အဲဒီ Vortioxetine ကတဲ့နော်5 to 20 mg ကြားထဲမှာရှိရဆိုတော့တဲ့အများအားဖြင့် dose ဘယ်လောက်မှာသူကကောင်းလေးရှိပါတယ်လေခင်ဗျာတဲ့ဘယ်လောက်ကြာတဲ့အခါမှာလဲဟိုထပ်တိုးလဲခင်ဗျာတဲ့Vortioxetine ကျေးဇူးတင်ပါတယ်ကိုဆရာဒီကျွန်တော်ပေးနေတာကတော့လေဒီ10 mg မှာပေါ့10 mg response လောက်တာများပါတယ်2 to 3 week လောက်ဆိုရင်nausea နေတက်တာလာတဲ့အချိန်မှာ response ကကောင်းလာပါတယ်အဲ့ဒါဆိုတော့တစ်လလောက်ဆိုရင်တော့သီးတာဖြစ်တယ်ဒါပေမဲ့တချို့ study တွေမှာရေးတာတော့ optimal response ကတော့20 mg လို့ပြောတယ်ကျွန်တော်တို့ဒီကိုနိုင်ငံဒီမှာသုံးရဥစ္စာတော့10နဲ့လည်း response လုပ်တဲ့လူတွေအများကြီးရှိပါတယ်ဒါပေမဲ့အခုဆေးရရှိမှုကိုသုံးတဲ့ case အယူအတွက်ကရောကြတော့ပြီးွားတဲ့အထိပေါ့နော်ဆေးပြန်ဖြတ်ရတဲ့လူနာကတော့နည်းပါသေးတယ်အဲ့ဒါဆိုဘယ်လောက်ကြာကြာမေးရပဲဆိုတော့အဲ့ဒါတော့
တချို့လူတွေကြတော့သူ့ဘာသူရက်လိုက်တာလည်းရှိတယ်3-4 လနဲ့သူ့ဘာသူအဆင်ပြေသွားတယ်တချို့တွေကတော့တကယ် course နဲ့ဆက်ပြီးတော့6 လလောက်တစ်နှစ်လောက်တောက်တယ်ပြီးမှတဖြည်းဖြည်းတော့လောက်တာလည်းရှိပါတယ်ကျေးဇူးတင်ပါတယ် မေးပါ အားလုံးပဲကျေးဇူးတင်ပါတယ်both chairman and speaker တခုပဲဒီဆေးရရောက်တာလည်းမကြသေးဘူးကျွန်တော် experience လည်းနည်းပါသေးတယ်ဒါပေမဲ့ interesting fact ကဒီမှာ2 point ရှိပါတယ်တစ်ကကျွန်တော်တို့ modulator ဆိုတော့ multifunctional antidepressant ပါ now one thing က very interesting ကကျွန်တော် cognitive functioning ကိုပြန်ပြီးတော့ restore လုပ်ပါတယ်ဆိုတော့ပါပါတယ် now another thing က sleep ကိုပို့ပြီးတော့ favor ပေးပါတယ် now that point ကကျွန်တော်တို့နည်းပေါ့လေ sexual dysfunction နည်းတယ်ဆိုတာကိုကျွန်တော်သိရပါတယ်အဲ့တော့အများအားဖြင့်ဆရာဦးဆောင်လည်းpresent လုပ်သွားပါတယ် most of the neurological case က associated with depression especially Alzheimer and some stroke ပေါ့လေအဲ့မှာ memory ကိုကျွန်တော်တို့ပြန်ပြီးတော့ပြန်ကောင်းစေတတ်တယ်ဆိုတဲ့အခါကျဆရာတို့ experience ရှိပါသလားအဲ့ဒါကိုကျွန်တော်တို့နည်းနည်းလေးမေးချင်ပါတယ်နောက်တစ်ခုကအဲ့ မဟုတ်ဘူးပြောပြမယ်ဒီဟာက visa လုပ်သလားဆို memory ကိုပြန်ကောင်းအောင်လုပ်ပေးတာဒီရဟုတ်ဒါကြီးမေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ပြောသလိုပဲဒီ neurological disorder တွေမှာ memory ကိုထိတာတွေကတော့များတယ် cognitive function တွေထိတာများတယ်ခါကြတော့တပြိုင်တည်းထဲမှာ anxiety တွေကလည်းတွဲတယ် depression တွေကလည်းတွဲတယ်ပေါ့နော်အဲ့တော့ဒီantidepressant တွေ anxiety တွေပြီးရင်တော့ anxiety ရော့မယ် depression ရော့မယ်ပေါ့အဲ့တော့ဒါပေမဲ့ကျွန်တော်တို့ရဲ့ experience အရာကတော့ဒီ SSRI တွေပဲသုံးမှုသေးတာပေါ့နော်ဒီစီကအခုမှသူတို့ဝင်လာတယ်လာပြီးတော့ talk ကိုပြောမယ်ဆိုမှပဲကျွန်တော်တို့လည်းစပြီးတော့ဖတ်တာဆိုတော့ဒီစီအတွက်တော့ specifically ကျွန်တော်အတွေ့အကြုံတော့မရှိပါဘူးဗျာဟုတ် online ကမေးတာဒေါက်တာစောဝေဖြိုးလင်းပါနောက်တစ်ခုကတော့တခြား anti depressant တွေလိုပဲသူ့ရဲ့ response ကိုဘယ်နှစ်ပတ်လောက်စောင့်အောင်မလဲခင်ဗျာတဲ့ဘယ်လောက်ကြာမှ response မရှိတဲ့အခါတခြား option ကိုစဉ်းစားရမယ်ဆိုလို့ဖြည့်ပေးပါဆိုဟုတ်ကဲ့ဆရာစောဝေဖြိုးလင်းကျေးဇူးတင်ပါတယ်ကျွန်တော်ပဲဖြည့်ပေးလိုက်ပါမယ်ကျွန်တော်တို့တွေကအများသောဖြင့်ဒါသုံးပြတာတော့စေုံမတက်ဒီအပြင် practice မှာသုံးရတာပေါ့နော်အကြာကြီးတဲ့ထုံးစံနဲ့အကြာကြီးတဲ့စောက်ထားလို့မရအောင်သူတို့ရဲ့ suicidal ideation တို့ response တို့ ਨੇ ဆိုတော့ကြာလေး response ကသူကပုံမှန်အဖြစ်တော့စာထဲမှာရေးတာတော့6 week လောက်ထိသူတို့စောက်ကြတယ်3 to 6 week ဒါပေမဲ့ကျွန်တော်တို့တွေတကယ်လက်တွေ့မှာတော့8 လလောက်ထိစောက်ဖို့အခြေအနေမပေးရင်တော့
ကျွန်တော်တို့က၄ပတ်လောက်နေရင်ဒါကြရင် option တွေစဉ်းစားရပါတယ်ပုံမှန်အဖြစ်တော့သူတို့6 week လောက်ထိသူတို့စောက်တယ်လို့ပြောပါတယ်ကျွန်တော်တို့အခြေအနေကဒုနာအခြေအနေရောဒီလက်တွေ့အခြေအနေရပါဆိုတော့ဟိုတခြား option ကိုလည်းဒီအကြာကြီးစောက်လို့မရတဲ့အခြေအနေမှာ option တွေပြောင်းပြီးစဉ်းစားပေးပါတယ်ခင်ဗျကျေးဇူးတင်ပါတယ် ကိုအောင်သိန်းတို့ပြီးပါတငယ်ချင်းနေကိုအောင်စောမြင့်ပြီးပါ အဲ့တော့ကျွန်တော်ကတစ်ခုမေးလိုက်အောင်မယ်လေညညအောင်ကိုဟိုပါပေါ့ကျွန်တော်တို့ဒီ neuro case တွေမှာပေါ့နော်ကျွန်တော်တို့က anxiety generalized anxiety disorder လိုမျိုးလဲရှိနေတယ်အတွက်ဒီ SSRI တွေကို first line ဆိုတော့ကျွန်တော်တို့ကပြီးတဲ့အခါတော့ကောင်းနေတယ်ပေါ့နော်ကောင်းနေတယ်ဆိုတဲ့အချိန်မျိုးကြာရင်အဲ့ဒါတွေက long term ဘယ်လောက်ထိပေးထားရမယ်ဆိုတဲ့ guideline လိုမျိုးအဲ့လိုမျိုးရောရှိလားပေါ့နော်ဒါမှမဟုတ်ဘယ်လောက်ဆိုရင်ရက်တင်နေဆိုတာမျိုးရောရှိလားပေါ့ side effect ကိုကြည်တာပေါ့နော်ဒါပေမဲ့သူက low dose လောက်နဲ့အဆင်ပြေနေတယ်ပေါ့နော်ဥပမာဆို sertraline 25 လောက်နဲ့သူကတော့အဆင်ပြေနေတယ်ပေါ့ high dose လည်းမဟုတ်ဘူး anxiety လည်းရော့နေတယ်မှုလည်းကောင်းနေတယ်ပေါ့နော်အဲ့ဒါဆိုရင်ဘယ်လောက်ကြာရင်ရဒါကောင်းလဲဒါမှမဟုတ်ရင်တော့၆ပဲ side effect မရှိရင်ပဲပြီးထားမလား guideline ဘယ်လိုမျိုးရှိလဲပေါ့နော်ကျွန်တော်အဲ့ဒီမေကုံကိုစားဖြည့်ပေးပါမယ်ကျွန်တော် experience ကိုယ့်ရဲ့some knowledge ပေါ့အဲ့တော့ပထမဆုံးအနေနဲ့ကတော့ဒီကျွန်တော် broadcasting တွေနဲ့ကျွန်တော်သိတာကိုပထမဆုံး message share ပေးပါမယ်ဒီကောင်အများဆုံးသုံးတာက nice guideline မှာ persistent depression မှာကျွန်တော်တို့သူ compatible သုံးတာမှာသူက effective ဖြစ်တဲ့အခါကျတော့ဒီကောင်က popular ဖြစ်လာတာစသုံးတော့ကတော့ဒီကောင်ဒီလောက် popular မဖြစ်ပါဘူးဒါမှမဟုတ် nice guideline မှာဒါ junior တွေအတွက်ပါဒီကောင် resistant depression မှာကျွန်တော်တို့ first line indication ကိုအခုကျွန်တော် recommend လုပ်ပါတယ်နောက်သူ့မှာ side effect စောစောပြောလို့နည်းတဲ့အတွက်ကြောင့်ကျွန်တော်တို့ပို့ပြီးတော့ favorism ပို့ဖြစ်ပါတယ် Now another thing က neurological case တွေမှာတော့ comorbidity ကိုသိပြီးတော့မထိခိုက်တဲ့အတွက်ကြောင့်ဒီကောင်တို့ပြီးတော့ prescribe လုပ်တာရှိပါတယ်။ Now ဆရာဦးစန်းဦးပြောတဲ့ဘယ်လောက်ကြာပေးရမလဲဆိုတာဘာဆေးပဲမဆို anticholinergic effect ကြောင့်ကျွန်တော်တို့ကneurobiological dysfunction တွေတော့ရှိပါတယ်။ဒါမှမဟုတ်တစ်ဖက်ကလည်းကျွန်တော်တို့ဒီဟာတွေကိုနည်းအောင်မပေးဘဲနဲ့စောစောကဆရာတို့ encourage လုပ်တဲ့ psychotherapy တွေ behavior therapy တွေကျန်တဲ့ alternative therapy တွေကို encourage လုပ်တာကိုတော်တော်များများအခုက modern medicine practice မှာ recommend ပြန်လုပ်ကြပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့မှာဘယ်လောက်ကြာပေးရမလဲဆိုတော့ guideline တိုင်းမှာကျွန်တော် antibiotic လို့ fixed hard and fast route တစ်ခုမှကျွန်တော် psychiatric practice မှာမပေးထားပါဘူး one က relapse prevention ဆိုကျွန်တော်တို့သူက recovery ကိုကျွန်တော်တို့ပြန် measure လုပ်ပြီးတော့ပေးပါတယ်အဲ individualization နဲ့သူရဲ့ experience ပေါ်မူတည်ပြီးတော့ပေးထားရှိပါတယ်များသောအားဖြင့်ကတော့ကျွန်တော်တို့ဗာနဲ့psychiatric တွေကဗာနဲ့တွက်လဲဆိုတိကသူရဲ့ basic personality ပါပြီးတဲ့အခါကျတော့သူရဲ့ modification psychological approach ဘယ်လောက်ရှိသလဲနောက်သူရဲ့ behavior change ဘယ်လောက်ရှိသလဲအဲ့ပေါ်မှာမူတည်ပြီးတဲ့အခါကျန်တာကတော့ side effects ပေါ့ side effect ကိုဘယ်လောက် tolerability ရှိသလဲဆိုပြီးတော့သူရဲ့compliance ကိုအဲ့ပေါ်မှာတွက်ပြီးတော့ပေးလေရှိပါတယ်ဥပမာ personality ကလည်း unstable with the environment ကလည်း unfavorable ဆိုလို့ရှိရင်တော့သူရဲ့ comorbidity နဲ့ side effect ကိုလည်း tolerate ဖြစ်တယ်ဆိုတော့တချို့တွေကတော့ lifelong ပေးပါတယ်ဒါဟိုးအရင်တည်းက tricyclic ဆိုခက်တွေကကျွန်တော်တို့ပေးတာရှိပါတယ် SSRI ဒီမှာလည်းတော်တော်များများပေးတာမှာပထမဆုံးပြဿနာတက်တာ sexual dysfunction ကိုပြဿနာတက်လို့နောက်ပိုင်း
ပြန်ပြီး limit လုပ်လိုက်ကြတာအဲ့တော့ကျွန်တော်တို့ဆရာကြီးဦးနေဝဲကျွန်တော်တို့ရဲ့ psychiatry ကfather of Myanmar psychiatry ပေါ့သူပြောတဲ့စကားနဲ့သုံးမယ်ဆိုရင်တော့နော် start low and go slow ပြီးတဲ့အခါကျတော့သူ့ရဲ့တဲ့ပေါ့ tolerability ကိုမူတည်ပြီးတော့ကျွန်တော်တို့ဆက်ပြီးပေးနေပြီးတော့လူတွေရဲ့ compliance ကောင်းတယ်ဆိုရင်တော့ဆရာပေးတာမမှားပါဘူးတခုပဲတခါလေကျတော့ကျွန်တော်တို့ switch on switch off တော့လုပ်ကြည့်ပါတယ် switch on switch off လုပ်ကြည့်လို့ relax ကတိတ်ပြီးတော့ remarkable မဖြစ်ဘူး compliance ကောင်းတယ်ဆိုရင်ကျွန်တော်တို့ကအဲ့မှာpause ကျွန်တော်တို့ထားပေးလိပေးတာရှိပါတယ်ဥပမာနေတိုင်းပေးမဲ့အစားကိုဒီဘက်ကို switch off လုပ်တယ်တရက်ကို switch off လို့ပြီးတော့မှပြန်ပေးလိအဲ့ဒါကျွန်တော်တို့ပေးလိပေးတာရှိပါတယ်အဲ့ဒါကတော့နောက်ပိုင်းကျွန်တော်တို့ psychiatry မှာရောကျန်တဲ့medicine practice မှာရောကျွန်တော်နောက်ပိုင်း popular ဖြစ်လာတဲ့ share decision making ပါလူနာရဲ့ဆန္ဒရယ်သူ့ရဲ့ compatibility ရယ်နောက်ဆရာဝန်နဲ့ဒီနဲ့ပေါ့လေ medical team ကနေဒီဆေးတွေရယ် side effect ရယ်နှစ်ယောက် discussion လုပ်ပြီးတဲ့အခါမှာအားလုံး share လုပ်ပြီးတဲ့အခါကျတော့ decision up to the decision အဲ့တိုင်းကျွန်တော်ပေးလို့ရှိပါတယ်ကျေးဇူးတင်ပါတယ် Thank you. Now, me going to Kuara, what precautions should be taken when Vortioxetine is combined with the other antidepressant and the psychotropic medications in the resistant depression? Vortioxetine ကသူကဒီ long half life long half life ဖြစ်တော့တခြား antidepressant နဲ့တွဲသုံးမယ်ဆိုတော့ကျွန်တော် serotonin syndrome ကိုတော့သတိထားရပါမယ် serotonin syndrome ကိုသတိထားရမယ်အဲ့လိုတော့ရေးထားပါအောင်ရှင်ဟုတ်ညိုရေးထားတဲ့တဲမှာလည်းတခုတော့ပါတယ်ပေါ့နော်သူကအဲ့ဒီဒီ Vortioxetine နဲ့တခြားSSRI တခုတွဲပြီးလို့ရှိရင်ဟိုရင်းပေါ့ဒီ ADH လေSIADH syndrome ပေါ့နော် hyponatremia ပေါ့နော်ဆိုအဲ့ဒါညိုရဲ့ presentation မှာ OH ထဲမှာတော့ SIADH ကိုတော့ထည့်သွင်းစဉ်းစားရတယ်ဆိုတော့သူလည်းပဲအများကြီးတော့မဟုတ်ပဲထည့်သွင်းစဉ်းစားမယ်အချက်တစ်ချက်တော့ဖြစ်ပါတယ်အရေးကြီးတာတော့သူရဲ့ half life နဲ့နှစ်ခုနဲ့ပေါင်းတယ်ဆိုရင်တော့အဲ့ဒီ serotonin syndrome ကတော့အဓိကထားပြီးစဉ်းစားပါမယ် precaution ပေါ့နော် precaution ကျွန်တော်ကတော့ဆရာကြီးဦးဆန်းဦးကို question လေးတစ်ခုမေးခြင်းလို့ပါခင်ဗျကျွန်တော်တို့ practice လုပ်ရင်းနဲ့ဆရာကြီးတွေ့တဲ့ဘောနော်ဆရာကြီးဒီပေါ့ TRD နဲ့တော့တိတ်မဆိုင်ဘူးပေါ့ဆရာကြီးစာParkinson ပေါ့နော် patient တွေကိုလေကျွန်တော်တို့Syntopa ပေးနေပေါ့ဆရာသူကတကယ် low dose မှာဟုတ်ပဲဆရာ psychosis ရတယ်ပေါ့ဆရာအဲ့ဒီ psychosis ရတဲ့ patient လေးတွေနည်းနည်းကြားထဲမှာလေးတွေတွေ့ရတယ်ပေါ့ဆရာကျွန်တော်တို့ဒီ9နှစ်လောက်တွင်းမှာလဲကျွန်တော်ကြီးကြီးမားမားလုံးလျားတွေ့ဘူးလားဆိုတာ3-4ယောက်တော့တွေ့ဘူးလေဆရာဒါပေမဲ့သူအဲ့ဒါကိုရက်လိုက်တဲ့အချိန်ကြာလို့ရှိရင်အဲ့ psychosis ကတက်တာသွားတယ်ပေါ့ဆရာအဲ့ပြီးတော့အဲ့ဒါကိုပြန်ပေးလိုက်တယ်ပြန်တောက်လို့ရှိရင်လေ psychosis ပြန်ရတယ်ပေါ့ဆရာလောဆယ်လက်ရှိမှာပဲကျွန်တော်တို့ဆရာကြီးတယောက်ကိုပေးထားတော့ဆရာကြီးကအဲ့1/4လောက်ကိုဆရာသူ9ရက်လောက်တောက်တာနဲ့ကိုအဲ့ psychosis တွေ hallucination တွေရတာပေါ့ဆရာကြီးအဲ့ကိစ္စနဲ့ပတ်သက်ပြီးဆရာကြီးအတွေ့အကြုံရှင်းပြပေးပါအောင်ဒါစင်တိုတိုပါမေးလို့မရလို့ရှိရင်လည်းတခါ second line အနေနဲ့ဗာများ choice လုပ်လို့ရမှာလေပေါ့ဆရာဟုတ်ကဲ့ပါဆရာခဏလေးပါဆရာကျမလည်းတခါလေးဆက်မေးလိုက်ပါကျမလည်းစင်တိုပါကိစ္စလေးတွေသိချင်တာလေးရှိရဆိုတခါလေးပဲတွဲမေးလိုက်ပါမယ်အဲ့ဒါဆိုလွန်ခဲ့တဲ့10နှစ်တုန်းကကျမ psychiatrist ပါဆရာမကွေးမှာတာဝန်ကြပါတယ်အဲ့တုန်းက case တစ်ခုဆရာခုန slide လေးတွေကြည့်ရင်းနဲ့မှကျမသူ့ကိုအရင်သတိရပါတယ်ပေါ့နော်အမျိုးသမီးပါ Parkinson disease နဲ့ဆရာဥက္ကိုကနေကျမစီကိုလွှဲတာပေါ့နော် joint care လုပ်မယ်ဆိုပြီးတော့သူက depression ဘိုင်းကိုကျမဘက်ကို treatment ပေးတယ်ပေါ့ပြီးတဲ့အခါတော့သူကSyntopa ကိုဆရာရဲ့ 1/4 ပဲပေးပါတယ် 1/4 ဒီပဲပေးပါတယ်အဲ့တော့အဲ့ဒီ 1/4 မှာသူကဖြည်းဖြည်းတော့သူတက်တာလာတယ် treatment ရွေးနဲ့တက်တာလာပြီးတော့ဒီ 1/4 တောက်လိုက်ပြီဆိုလို့ရှိရင်တဲ့သူကချက်ချင်းကိုအရန်ကို
ဟိုပေါ့ပါပြီးတော့တွက်လက်သွားဆိုတော့ကျွန်မအဲ့ကလေးကစဉ်းစားဒီ1/4ရဲ့ action ပေါ့ Syntoba ရဲ့ action ကဒီ1/4ဆိုတာတော့မှပဲအဲ့လောက်တိအောင်effect ရနိုင်ပါသလားပေါ့နော်အဲ့ဒါလေးကျွန်မသိချင်လို့ပါဆရာဟုတ် Syntoba နဲ့တွဲမိလိုက်တာပါဆရာတခါတည်းဟုတ်ကျေးဇူးတင်ပါတယ်ဆရာ ဟုတ်ကဲ့ပါအဲ့တော့ကျေးဇူးတင်ပါတယ်မေးတယ်လေအဲ့တော့ဆရာကိုအရင်ပြန်မေးရမှာ psychosis ဆိုတာကိုဆရာဘယ်လိုဟာမျိုးပြောလဲဆိုတာကျွန်တော်ပြန်မေးရမှာပေါ့နော်ဘယ်လိုမျိုး sign and symptom ဖြစ်တာကိုပြောလဲပေါ့ hallucination တွေရတာဆရာ auditory hallucination တွေသူရတာဆရာဟုတ်ကဲ့အလို့တဲ့ကျွန်တော်တွေ့ဘူးတော့3ယောက်ပေါ့ဆရာကျွန်တော်ကဘာလို့ကျွန်တော်ပဲ exclude ဖြစ်တယ်တခြား antipsychotic လည်းမပေးဘဲနဲ့ကျွန်တော်ရက်လိုက်ရင်ကိုသူအဲ့ဒါဟိုအဲ့ဟာ hallucination ရဲ့ auditory hallucination relief ဖြစ်သွားတာပေါ့ဆရာအဲ့ဒါပါဆရာ auditory hallucination အဓိကပါဆရာဟုတ်ကဲ့အဲ့တော့သူကကြတော့เนาะကိုမောပိကတော့တခြားဘာတွေရှိလဲပေါ့เนาะအဲ့တော့အရင်ဆုံးကျွန်တော်က experience နဲ့ပြောရမယ်ဆိုရင်တော့ဒီခုန dose လဲတစ်ခါလဲပါသွားမှာပေါ့เนาะSyntoba ရဲ့ 1/4 ကိုเนาะကျွန်တော်တို့ BD နဲ့စတယ် DDS QID ပေးတာကတော့เนาะminimal effective safe dose ပဲပေါ့เนาะ safe dose ဖြစ်တဲ့အတွက်ကျွန်တော် experience မှာတော့တခါမှတော့အဲ့လိုမျိုး psychosis ရတာတော့မတွေ့ဘူးเนาะမတွေ့ဘူးအဲ့တော့အဲ့လောက်လေးနဲ့ကောင်းသလားဆိုတော့ responsive ဖြစ်တဲ့သူတွေကအဲ့လောက်လေးနဲ့ကိုကောင်းတယ်နှစ်ပေါင်းများစွာကောင်းတယ်လိုရင်ဖြည်းဖြည်းပဲတိုးရတယ်เนาะဒါကြောင့်မလို့တချို့ကြတော့တချို့ physician ကတော့เนาะ Syntoba ပေးမယ်ဆို 1BD တို့ဘာလို့ပေးထားရင်အဲ့ဒါတွေကအရန်များတော့လေအရန်များတဲ့ခါမှာသူတို့ကအဲ့ဒါ psychosis ဖြစ်တယ်လို့တော့မဟုတ်ဘူးပေါ့နော်သူက dyskinesia ကတော့ common ဖြစ်တယ်ဖြစ်လို့ဆိုအရန်နေလှုပ်လာတာသူကညီလို့မရအောင်ညီနေမှလက်တွေချောက်တယ်ရောက်ရက်တွေခတ်လာလှုပ်လာအောင်နော်အဲ့လိုမျိုးလှုပ်ချင်လာတာပေါ့နော်ဒါမျိုးကတော့ common အဖြစ်ဆုံးပေါ့နေရထိုင်ရခက်လာတယ်နော်ဒါမျိုးကတော့ဖြစ်တယ်ဆရာပြောတဲ့ဟာမျိုးကတော့ကျွန်တော်တော့မတွေ့ဘူးပေါ့နော်ဒါပေမဲ့အားလုံးကတော့ neuro နော် neuro ပေါ်မှာ act လုပ်တဲ့ဟာတခုလုံးကတော့အကုန်လုံးကတော့ hallucination တွေပါတယ်တဲ့ရကောင်းကျင်တော့လည်းရမှာပေါ့နော်ရကောင်းကျင်လည်းရမယ်ဒါပေမဲ့အဲ့ common ဟွာထဲမှာတော့လည်းပြောထားတော့မရှိဘူးပေါ့ဒါပေမဲ့ specifically ကိုနော်ဆရာမေးရဆက်ပြောရရင်တော့ဒီ alternative နော် specifically ကိုဒီဆေးကိုသူ sensitive ဖြစ်တယ်ဆိုရင်တော့နော်ဒါ sensitive ဖြစ်တယ်လို့ပဲပြောရမှာပဲကျွန်တော်တို့ပြီးတာလူနာရာနဲ့ထောင်နဲ့ချီပြီးတော့ရှိရတာမတွေ့ဘူးပေါ့အဲ့ဒါမျိုးဆိုလို့ရှိရင်တော့ Salicyline လိုဟာမျိုးကလည်းပဲ first line စသုံးလို့ရတယ်အဲ့လိုပဲ low dose နဲ့စားလို့ရတယ်နောက်တစ်ခုက Ropiniro ကတော့မှသူတို့ပြောတာတောင်မှ Ropiniro ကတောင်မှ hallucination များတယ်ပြောတယ်ဒါတော့ကျွန်တော်ပေးတာမှာSyntoba ပြီးရင် Ropiniro တွဲတာနှစ်မျိုးတွဲလူတောင်မှ hallucination ပြောတာတော့မတွေ့သလောက်ပဲနော်ဒါကြောင့်မလို့ဆရာရဲ့လူနာကဘာများ analyze တစ်ခုခုနဲ့တွဲပြီးတော့နော်ခုန susceptibility တစ်ခုများရှိသလားတော့ကျွန်တော်လည်းမပြောတတ်ဘူးပေါ့နော်ဒါပေမဲ့ပေးကြည့်တယ်ရက်ကြည့်တယ်ပြန်ပေးတယ်ပြန်ဖြစ်တယ်ဆိုတော့လေနော်တစ်ခုခုတော့သူ့မှာရှိလို့ပေါ့မဟုတ်ဘဲနဲ့လည်းသူထွင်ပြီးတော့ပြောလို့တော့မရဘူးပေါ့နော်အဲ့တော့ Ropiniro လည်းမကောင်းတော့ဘူး Salicyline ပဲပေးကြည့်ရမယ်သဘောတော့ရှိတာပေါ့နော်အဲ့တော့ခုနနော်နှစ်ခုလုံးပြန်ခြုံရရင်တော့ 1/4 ဒီစတဲ့ dose ကအရန်ကိုအဆင်ပြေပါတယ်နော်ကျွန်တော်တို့အများဆုံးပေးရင်3/4ပဲ 1/4 half လောက်နဲ့ကို half QID half DDS ဒီဆိုတာကတော်တော်ကြီးကိုကျွန်တော်တို့ high dose ပဲအဲ့ဒီ high တွေရှိတော့ရှိတယ်3/4ပဲ1တစ်လုံးပေးရတာတော့ကြောက်မှမရှိဘူးပေးဘူးသူတို့ဟိုမှာတော့အနောက်နိုင်ငံတွေမှာတော့ပေးကြတယ်တစ်လုံး4ချိန်တို့တစ်လုံး5ချိန်တို့ဒီကလူတွေကမခံနိုင်ဘူးဟုတ်ကျေးဇူးပါဒီမှာနည်းနည်းဖြည့်ပြီးတော့ပြောချင်တာပေါ့နော်အဲ့ဒီ urine ကလေဆရာ तू ကဒီ Parkinson treatment နေရကြတော့ तू က age ကိုလည်းထည့်ပြီးတော့စဉ်းစားရပါတယ်ဆရာ age မှာဆိုလို့ရှိရင် तू က60နဲ့ above ဆိုလို့ရှိရင်တော့များသောအားဖြင့်ဒီ Syntoba အုပ်စုတွေ Dopa အုပ်စုတွေပေးတာပေါ့နော် Carbidopa တို့ Levodopa တို့အဲ့လိုပေးပြီးတဲ့အခါကျတော့ဒီ60 out ပေါ့နော် young ဟို PD တွေဆိုလို့ရှိရင်တော့ Dopa agonist တွေပေါ့နော် Dopa agonist တွေဆိုစောကဆရာပြောတဲ့အဲ့ Salicyline တို့နော် Ropiniro တို့နော်ဆိုတော့အဲ့လိုဟာမျိုးတွေကိုပေးတာများပါတယ်ဆိုတော့ age ပေါ်မူတည်ပြီးတော့လည်းပေးတယ်ပေါ့နော်
ဒါပေမဲ့အားလုံးကတော့ဒီ PD ဟာတွေရော AED တွေရောနောက်ပြီးတော့ဘာတွေလဲဒီ depression တွေရောအကုန်လုံးကဆရာကြီးပြောသလို start low go slow အဲ့ဒီဟိုရင်းနဲ့ပဲဟိုရင်းသွားမှာပါပေါ့နော်ဆိုတော့စချင်းဆိုလို့ရှိရင်လဲ 1/4 ကပဲစပါတယ် 1/4 ကစတယ် 1/4 နဲ့နော် effective ဖြစ်သွားတယ်ဆိုခုနမမပြောသလိုမျိုးဟိုဖြစ်သွားတယ်ဆိုလို့ရှိရင်ဟိုတက်တာသွားတယ်ဆိုလို့ရှိရင်ဆိုဒီတိုင်းနဲ့ဆက်ပြီးတော့เนาะ maintain လုပ်ထားမှာပေါ့မတက်တာမှလားတိုးရတာ哦เนาะတိုးရတာဒါကြောင့်မလို့ဒီတကယ်လို့သူများတွေကပေါ့နော်ကိုယ်စီရောက်လာတဲ့အခါမှာ तू ကဒီခုန 1PD တို့ဘာတို့ပေးထားလို့ဒီလို hallucination တွေရလို့ရှိရင်တောင်းအဲ့လိုမျိုးခုန small frequent dose လေးတွေကိုပြောင်းပေးရတယ်ပေးပြီးတော့မှညဘက်ကို long acting တစ်ခုပေါ့နော် CR တစ်ခုပေါ့ Sindoba CR အဲ့လိုမျိုးလေးထည့်ပြီးတော့အဲ့လိုပေးပါတယ်ဆိုတဲ့အခါကျတော့ဒီ 1/4 ကတော့ဒီဟိုစားပေါ့နော် effective ဖြစ်ပါတယ်ဒီ 1/4 ပေးရဆိုလို့ရှိရင်ဒီနောက်ပြီးတော့ तू ကသူ့ရဲ့ဟိုရင်ယောဂ duration ပေါ်မှာလဲမူတည်တာပေါ့နော်severity ပေါ်မှာလဲမူတည်တယ်နော်ခုနက comorbidities တွေနော် other ဟိုဒီ psychiatric comorbidities တွေဒါတွေပေါ်မှာလဲမူတည်တယ်ဆရာ hallucination ကတော့ရှိပါတယ်ဒါပေမဲ့ Parkinson ကများသောအားဖြင့်ကတော့ form visual hallucination ပို့ပြီးတော့များတယ်ဆိုတော့စင်ကြီးကြားကြီးတွေတက်လာတယ်အဲ့လိုမျိုးတွေမြင်တာများတယ်ဟိုရင်းပေါ့ဒီဟိုရင်းလဲရပါတယ်ဆရာ auditory လဲရတယ်ဒါပေမဲ့လို့ visual ကပို့ပြီးတော့ရပါတယ်ဆရာ hallucination အဲ့လို hallucination ရတယ်ဆိုလို့ရှိရင်တော့ကျမတို့က dose ကို short ချသွားမှာပဲဆရာ short ချသွားမယ်မရဘူးဆက်ပြီးတော့ရနေတယ်ဆိုလို့ရှိရင်ခုနကလိုပြောင်းမှာပေါ့နော်ပြောင်းမယ်ဆိုလို့ရှိရင်ခုန age ပေါ်မှာမူတည်ပြီးတော့ပေါ့နော်တကယ်လို့ dopa agonist ပေးလို့ရရင်ပေးမယ်ပြီးလို့ရှိရင်ကျန်တာ MNDA antagonist တွေခုပေါ်နေရဲဆိုတော့အဲ့လိုမျိုးတွေလည်းပေးလို့ရတာပေါ့နော်ဆရာအဲ့လိုတွေပေးလို့ရပါတယ်ဆရာဆရာပြောဟိုနဲ့ပေါ့ကျွန်တော်တွေ့ဆုံတစ်ခုဆရာ share လုပ်ပေးပါမယ်ဟိုကျွန်တော်တို့ neuro မှာနေတော့ဟိုဒေါ်မီချိုတို့ကိုမြသိန်းတို့နဲ့နေတော့ one case အဲ့ဒါမျိုးကြုံမှုပါတယ်ဆရာတစ်ဖက်က Parkinsonism ကိုကျွန်တော်တို့ပေးလိုက်ရင် hallucination ကတက်လာအဲ့ဒီဘက်ကကျွန်တော်တို့ anti dopaminergic ပေးပြန်ရင်တော့ Parkinsonism ပြန်ဖြစ်ဒါနဲ့ကျွန်တော်တို့နောက်ပိုင်းတေချာအဲ့ case ကိုဟိုအားလုံးတွဲပြီးတော့ combine ကြည့်တဲ့အခါကျတော့အဲ့ case တုန်းကတော့ကျွန်တော် Lewy body dementia ကို early case ကျွန်တော်တွေ့လိုက်ပါတယ်အဲ့ဒါမျိုးတွေဆိုရင်တော့ကျွန်တော် miss ဖြစ်တတ်ပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဟုတ်မေးစရာရှိသေးလားမသိဘူးနော်ပိတ်လိုက်တော့if there is no more question I would like to close this symposium. Before closing this session, let me summarize the talks by the two speakers. First of all, Professor Nyu highlighted that the vortioxetine is effective specifically in the elderly patients with the depression. And she also pointed out that the vortioxetine may have the therapeutic effect on the cognitive, that is memory and the executive functions, and also in the effective in the pain. And Professor Sang Woo pointed out that the depression and anxiety are frequent affective disorder across the neurological diseases. And he also emphasized that the early detection and the treatment of the depression simultaneously with the neurological disorder is the key to avoiding the deterioration and the further disability. And now I would like to say thank you very much to the two speakers, Professor Nyu and the Professor Sang Woo, for your very informative and excellent talks and the sharing your the valuable experiences. And also thank you very much to the both
in-person and the online attendees for joining this hybrid symposium and actively participating in the discussion. I do hope that all of you here have learned a lot from this symposium. And last but not the least, thank you very much to the Zydus pharmaceutical industry for your great support. And thank you so very much. Thank you, Professor Pipili, for your closing remarks. According to the agenda, may I invite Mahmood Cherry from Zydus Life Science onto the stage for vote of thanks. Yeah. ဟုတ်ကျမတို့ယနေ့ဇိုက်တက်မှကျင်းပသော TRD ကိုဒီအောက်ဆီဒင်လော့ချ်မှာ depression ယောဂအကြောင်းနဲ့ပတ်သက်ပြီးတော့ chairperson အဖြစ်ပြောကြားပေးပါတော့အမ Professor ဒေါ်ဖြူဖြူလေးဆရာကြီး Professor ဆန်းလင်း depression ယောဂအကြောင်းဆွေးနွေးပေးကြပါတော့ဆရာကြီး Professor ဆန်းဦးအမ Professor ညွညွအောင်နဲ့အတူကိုယ်တိုင်တက်ရောက်ချီးမြှင့်ကြပါတော့ဆရာကြီးဆရာဆရာမများအားလုံးကိုကျမတို့ဇိုက်တက်ကကိုစားအားလုံးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမတို့ဒီနေ့ကျင်းပတဲ့ TRD launch မှာ in person ချီးမြှင့်ပေးပါတော့ဆရာဆရာမများက52ယောက်ရှိပြီးတော့ online ကနေတက်ရောက်ပေးတဲ့လူအားလုံးက85ယောက်ရှိပါတယ်ရှင်ဟုတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင် Thank you, Mahmood Cherry, for your vote of thanks. According to the agenda, may I invite our Mr. Gushen for giving appreciative to our respected chairperson and speaker. Ma Professor Julie, please receive the appreciation gift. Professor Stanley, please kindly receive the appreciation gift. Ma Professor Yang, please kindly receive the appreciation gift. Professor Sang, please kindly receive the appreciation gift. I would like to express my helpful thanks to all of the professors and doctors having spared your valuable time with us today. Today's symposium is successfully concluded by all of your support.